တည်းရဲ့2017နှစ်ဇန်နဝါရီလဆုံးရပါတော့မှန်ပါတယ်အဲဒီတော့ပြောတယ်နေ့တော့ပြောတာကတော့အဲလူတွေဒီမှာရှိနေတဲ့ချင်းညာတွေပါနော်မှန်ပါတယ်လူတွေဒီမှာဘယ်လိုချင်းညာရှိလဲဘာတစ်ခုခုလုံးလုံးလုံးတဲ့လူတိုင်းဟာပထမအတွေ့ခေါ်ပြောလိုက်တယ်အဲ့ဒီခေါ်လို့ပြီးတော့အဲ့ဒီတွင်ခေါ်နေပြီးတော့အမျောမြင်လောက်တယ်အမျောမြင်ကနေပြီးတော့ဝေစားတယ်ဝေစားပြီးတော့လိုချရတယ်လိုချရပြီးတော့ထားချင်တော့အဲ့အဲ့လိုမျိုးလိုသိချင်ဖြစ်တာပေါ့မှီပြီးသားလားရုပ်ပါလားပြီးသားလားလောက်ကရုပ်ကရှင်းပန်းလာတယ်နောက်ကိုလည်းရုပ်ရှားမှုတွေရှုပ်ရှားလာတယ်အနောက်ကြတဲ့ခကြပြောဆိုတာလည်းဖြစ်လာတယ်တကယ်တော့အဲ့ဒါတည်းကဘာဖြစ်လို့ဖြစ်တာလဲဟောသူများတွေ့ကိုအတုမြင်လိုက်တာသူများတွေ့သားဓာတ်ဒီဝတ်ဓာတ်တွေနေတာထိုင်တာတွေလှုပ်တာထိုင်တာတွေဆဲတာဆိုတာတွေရိုက်တာပုတ်တာတွေတတ်တာဖြတ်တာတွေပေါ့နော်ကောင်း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 အဲ့ဒါတွေကိုမြင်ရတဲ့ခကြတော့အဲ့ဒါတွေကိုတွေးခေါ်တာပေါ့နော်သူလောက်တာကောင်းသလားအဲသူကလုံမှာဖြစ်တယ်လို့မိသားရောက်တဲ့အခါတော့ဒါကောင်းတယ်လို့ဖြစ်တော့တယ်ဟုတ်ပါဘူးနော်ရှင်မအဲ့လိုကြွေးခွဲအားပြီးတော့ဆက်လုပ်တယ်ဒါတော့တော့ပဲဖြစ်လာမလဲဆိုတော့ပြောပြရင်ဒီဘောတော့တမပါဗျအဲအဲ့ဒီကနေမှာအဲ့ဒီပြောမြင်လို့ရတဲ့ဟာလေးကိုတွေ့တော့ဒါသူဝန်သားကြီးတယ်ဘောနော်ရှင်မအဲ့တော့ကြာတဲ့ခကြံလို့ကြွလာတဲ့ကဘာတက်တဲ့ကြွလာထားတာကြွကြဖြစ်လာအဲ့လိုဖြစ်တဲ့ခကြံမှာဒါတူနေတဲ့ရှင်ပန်းအဲ့ဒီရုပ်ကပါအဲ့ဟာအတိုင်းပဲရှင်ပန်းပါတယ်တော့လှုပ်ရှားပါတယ်တော့ကြတော့ဒါဆိုတိတ်ကိုရဖြစ်လာတော့ပြောသူလာတော့ဒီချက်ရှိချက်ပဲဒီမှာကြည့်တာအဲ့တော့ဘာလို့ပြောရမလဲလို့ထင်တော့အဲ့ဒီချက်ရှိချက်ကလူရဲ့ပကတိလျှောက်ရှားနေတဲ့ဖြစ်ဖြစ်တဲ့အတွက်အဲ့ဒါကိုပွားနေတာလို့ပြောရမှာပေါ့နော်တမန်ပါဗျာအဲပွားနေတာအဲရမယ်ပေါ့ပွားနေတာဆိုတော့တွားကြရဆိုတဲ့ကတော့နော်ဒီခုနကတွေးခေါ်တဲ့မျိုးမြင်နေဝင်သားတဲ့အဆရှိတဲ့ဟာတွေကပွားရှိပါနေတာဖြစ်တဲ့အတွက်အဲ့ဒါကိုလမ်းဆိုတော့ပွားကြရလမ်းနော်ဝင်ရတဲ့ကလည်းကိုခလာလည်းပဲသူရဲ့သွားစီဟာတမ်းတယ်အဲနောက်တစ်ခါမျောမြင်နေလို့ဆိုတဲ့ဟာဖြစ်လာတယ်အဲသူရဲ့သွားစီဟာဆိုင်တယ်ဒါတစ်ချက်ပဲပေါ့နော်နောက်အဲ့ဒီဟာကိုဝင်သားတယ်ဆိုတာလဲသူရဲ့ဒါသွားစီဟာတမ်းနောက်တစ်ခါနိုးကြားတယ်လို့ထကြွတယ်လို့ဆိုရတယ်အဲ့ဒီနိုးကြားမှုတွေထကြွမှုတွေဟာသူရဲ့လမ်းကြောင်းအဲ့လိုအနေပြီးတော့တစ်ခါရှင်းပန်းလာတယ်။အဲ့ငိုကြထပ်ကြတဲ့အတိုင်းလုပ်တရားဖြစ်လာတာကိုရှင်းပန်းနေခေါ်ပါတော့နော်။အဲ့ရှင်းပန်းလာတယ်။အဲ့လှုပ်ရှားလာတယ်ပြောကြလာတယ်ထရပ်လို့ရတယ်။လူရဲ့အလောင်းပဲ။အချက်တည်းရှိချက်ရှိတာပေါ့နော်။အဲ့ဒီချက်ရှိချက်ကိုမက်ကင်ရှိပါအော်နော်ပါလေအဲ့ဒီချက်ရှိချက်ကိုမက်ကင်ဖြစ်ပါမက်ကင်ပါမက်ကင်ကပါနော်ဒီမှာမက်ကဆိုတာကလာပါအင်ကဆိုတာကတော့စိတ်ပိုင်းပါနော်ဒီမှာလိုင်းရဲ့စိတ်ပိုင်းချစ်ချက်ပဲပါနော်ဟုတ်လိုင်းရဲ့စိတ်ပိုင်းချစ်ချက်ကိုမက်ကင်ရှိပါလို့ပြောတော့နော်ဒါမြင်အဲ့ဒါကကောင်းတာဒီမှဖြစ်တာပါလို့ကောင်းတာတွေမှတွေးခေါ်တာပေါ့ကောင်းတာတွေမှတွေးခေါ်လို့မျောမြင်လာတာလည်းပုံဘူးဟုတ်တော့တွေးခေါ်တဲ့မျောမြင်နေအဲနောက်ကောင်းတာတွေမှဝင်သားတာဆိုတော့ပုံဘူးလုံးကြတာလည်းမဟုတ်ထပ်ကြတာလည်းပုံဘူးဟုတ်တော့မကောင်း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 ဒီသွားတဲ့လမ်းကိုတော့ဖြစ်အဲဝင်သားရဲ့ရှေ့မှာလုံးကြရှိတယ်လုံးကြကိုရောက်တယ်အဲလုံးကြရဲ့ရှေ့မှာထကြရဖြစ်မယ်။ဟောထကြရတဲ့အဖြစ်ရောက်ပြီဆိုတော့ရုပ်ပါရှင်းသားလာတော့တယ်။ဟောရဲ့ရှင်းသားပါတယ်။အဲဒီလိုပဲလမ်းဆိုတာလည်းတကယ်ကြတော့သူကရှေ့ရောက်เสียရှိတဲ့နေရာလေးကို
久久久久断了，懂吗？这没人夸我呢，是吗？那是啊，办得到，是吗？办得到，办得到，难是难了呗，办来路没有，现在好交通啊，现在这边的交通啊，现在那边是你的公里的交通啊，是吗？对。还是路没有路，脚脚没抓的，牙齿的，对，还有脚抓的，路上脑浆淌的，路上不掉的，掉的，对，那嘛对，路没有路的，到马里地地，没搞，没搞，那马里地不得，不得的是不得的，到古西亚家里好，就那边脑浆淌的，好喏，对吗？还有没有？这个尿滴在哪里？脑来啦，反正。我话啲咧，而家都冷落嘅，打翻啲嚟打讲埋，嗱，系嘛先？但都要冷下啲，切切切，都要冷嘅，最紧要都啲先切唔切。啊，你可能，哎呀，我文面貌出嚟话，情话咯，文貌，我面文貌好啲，只要文面貌嘅，面文貌嘅，落嚟，只要文面貌考得下，面文貌落嚟考唔出啲。我你会把我不过我你会把我可以来我也把我可以来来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 哎呦，不来哎，你摇摇来了，哈哈哈！没几年啊，你都快摇摇来了，你知道吗？我说，那个来摇来了，我那呢，就你话说没几百，是吧？我那那个，那个摇嘛，我呢？对吗？哎，你要可能才会你跑过来，知道吗？对吗？那搞我们西游嘛，西游嘛，我呢？对吗？我来来摇到我那，我都敢离开，俺俺老靠嘛，对吧？别把离开摇的人。我都来一路来，那么呀，找不着过。但这几天了，俺们都来要加班了，是吧？至少也是。给你几万的。这个手机的压力没有那么大，我感觉。打给妈，没有回事。没打给妈了，没回来。来你妈来提家来，我提妈来了。什么？那你免费帮出了些，从。都这样我的这压力就挺多的对吗对压力别压化了对吗对都要我都呢包没出的就是呢朝内给这个朝内啊呢我这边都臭啊洗的也够啊多了臭啊洗的这内的话这边三个楼这边都在看啊后面都没对了我的对了这个够你压的对吧没的一后代话了哈，过年的呀，这看表现他了的。嗯。哎，多罗可以啊，这样的嘛，多的，多罗应该这样玩。嗯。哎，你说多应该有点点个别啊，表现多。哎，你说多罗毕业，他家里边哪问题？多罗毕业学不差也得呗。嗯。哎，你说多罗学不差完了，再接着。都也完蛋了，你来那地下了，咋着？如果有些完蛋了，不要讲话对不对？路对路偏弯了，是吧？啊，大弯了嘞，啊，大弯了我。嗯。哎，他那路那这些老，不他表皮皮多嘞，他家都老干老家的叫爸爸嘞，他家都老干你爸，就是累多了的，为他呀，为这个了，别没吃大的，别没压大的叫那个，那没把皮都裂了，哎，啊，大弯了叫皮呀。对吗？哦，那大弯了叫皮不？对吗？对吧？那大有解头，嗯，解不他嘞？那大要起，就跟他打斗一个的，嗯，那大是要巩固都不下乌有这个石头，嗯，巩固都不下乌有这个，免被他的队友勉强压迫着，免被楼楼都压垮的，要免，要不然呢，慢慢点点的话，就上来被他们打打不破了，来来把把的，他就没钱了，我们表达不破了。嗯，你做咩啊？做咩股份投资呀？做咩股票投资？嗯，你做咩计划呀？话了，你帮你拍高的照片，好玩了。嗯，
မားနေတော့ကောက်ကောက်ပြီးအိတ်ထဲထဲပါအိတ်ကြီးပေါက်ကြီးကျဲဆရာဒီအိတ်ကပြည့်ကိုမပြည့်တော့ဖြစ်ပါလို့အဲအဲ့ဒါတကယ်ကြတော့ဒီလိုပဲအာအဲ့ဒါအဲ့လိုမဟုတ်ဘူးလားအဲ့ဒါပဲဟုတ်တယ်လို့သူထင်တော့ဟိုးနဲ့တကားနဲ့နဲ့ပြောကြည့်ပြီးတော့လေဘောထောက်ကြပြီးသွားတဲ့ခါကျတော့ตัวเนี่ยลิง6ใบหรอกสิเนี่ยตู้มาแล้วถอดชะละคันเลยอ่ะอืมโกยอกนี่แหละอ่ช่องเลยตู้เลยปุ๊ดไล่ได้ครั้งจ้ะอ๋อตู้เนี่ยโกดอ่ะก็ช่องเนี่ยก็ผิดไปตะคันเนาะตะคันดีป่ะบงอ่ะตกกันตัวเลิกอ่ะแต่แม้อเนนค้านเลยนี่สวยพ่นท่าแล้วก็จะตุ้ยอ่ะได้ผิดชื่ออ่ะป่ะตะคันเปล่ามาแล้วตัวเนี่ยโกกุญีย้ายไปว่ะอืมกุญีไปเลยสว่าก็အဲ့ဒီချိုးရင်လည်းနည်းနည်းအထက်ရှိတယ်။အင်းအဲ့ခက်ခဲရှိတာလည်းပဲဒီလိုပဲခက်ခဲဝင်နေတယ်ခုခံပြီးတော့အခုမတားဟုတ်တယ်ဖြစ်ပါလား။အဲ့တော့သူအဲ့လိုလုပ်ပေးဝင်တိတ်ကြလိုက်ဘူး။မလားလောက်တော့ပြီးနေလိုက်ပြီးရဲ့ခိုက်တာ။သူထောင်ပြောင်းတာလည်းပါသွားတယ်။အင်းသာဝတိကိုပါသွားတော့။ပါသွားတဲ့ခါကျသူကပုံနဲ့ကွဲသွားတော့ပါလား။အင်းအဲ့ဒါမျိုးလို့သူကပြောချက်တို့ရဲ့နိုင်ငံရေးသမားတွေသူကဘာလုပ်လို့တာလဲ။ตัวนกรงอ่ะเปรนลุกตาออกปะจีมาดีกว่าสัตว์จะใส่นาวพอมาจะได้มาได้ใส่ไปแล้วตาเปรนลุกตาไปแต่จ้ะโอ้ตัวตะหน่าเลียนี่ก็ปุ๊บนี่จักดิซี้ๆนี่แหละถูออกท่าเลยถึงงั้น6ตองเราไปเรียกได้เรียกว่าปุ๊บนี่จักปะเนาะก็ที่คุกคิบอตไปโอเคบอตไปแต่ไม่ได้เยอะอยู่ยากอ่ะครับเพราะว่าที่ကျွန်တော်တက်ကိုလောက်ခရရလို့ရတယ်အဲ့ဒီတက်ကြည့်ရလို့ရပေါ့တော့အဲ့လိုမျိုးလို့လုပ်တာဆိုတော့သူ့အကြောင်းလည်းပဲမသိဘူးလေအဲ့လိုမျိုးလို့ဆိုတဲ့အခါကျတော့သူကတော့အဲ့ဒီလက္ခဏာကိုလုပ်ကြည့်တယ်ဆိုတော့စိတ်မအောင်မြင်သေးခင်သူနဲ့ပေါင်းရတဲ့လူတိုင်းသူအထောက်ထဲမှာပဲနောက်တော့ကြည့်ရတာတော့နေမှသူလည်းအဆင်မပြေဘူးဟုတ်တယ်ဒါပေမဲ့ပါတယ်ကိုသူကဗုဒ္ဓိတ်ကမဟာပါတယ်ကိုထုတ်ကြတာပဲဘာသာရေးကအောက်ကိုရဲလို့ရပဲဘာသာရေးစာအုပ်ကရဲလို့ရရဲ့တော့ဒီမင်းမကဘူးတော့ဒီလိုရှိတော့နော်အဲလိုဆိုတဲ့အခါကျတော့ဘယ်လိုလဲဘာသာရေးသမားကိုပေါင်းထားပေါင်းထားတာပေါ့အတူတူလည်းတွေ့တယ်ပေါ့နော်အဲလိုပဲဒါဘာသာရေးသမားဖြစ်တဲ့ပုံတော့ပေါင်းတာလေးပေါ့နော်တကယ်လို့တွေ့ရတာအပြင်မဲ့ရောက်တဲ့အခါကျတော့ဘောကပြင်လို့တွေ့ဘူးအခုရေးတဲ့စာအုပ်ကပြင်မဲ့ထုတ်လို့ဉာဏ်ကထားဆိုတဲ့စာအုပ်ပဲဆိုတော့ဒီနေ့ညတော့ဆိုတော့ညတော့ဖတ်ကြတယ်ဒီတော့ပြန်ထားတယ်ဆိုတော့အဲ့ဒီဉာဏ်ကထားကိုရေးပြီးတော့ကျောပြင်မဲ့ထုတ်လိုက်ထုတ်လိုက်တော့ကျုပ်ထုတ်တာကကျောရဲ့အမရဲ့ဘုလိုစာထိုင်တာပေါ့နော်အမရဲ့ရောက်သွားတာသူကလွတ်လာသူကနည်းနည်းတော့လာမသိဘူးကြာဘုံတော့အဲ့ချက်နေကြာတယ်ဆိုတော့အဲ့တော့အဲ့ဒီအမိုင်မှာစစ်တောက်ပို့လိုက်တဲ့စတိရဲ့ကတော့ဘောကသူ့ကိုပြောအောင်သူ့ဘာသာသူသွားရှိတယ်။အင်း။ပါယူပြီးအဲ့တောက်ကိုဟိုနဲ့ရက်ပြီးတော့တက်ပြလိုက်တာပေါ့နော်။အင်း။တက်ပြလိုက်တာ။အဲ့ဟိုမိမရောက်တဲ့ခါကျဒီတက်ပြနေတာတော့စိတ်မှန်နေလို့တော့ဘောတော့စလုံးနေပါရဲ့တော့တွေ့ရတာပေါ့နော်။အင်း။တွေ့ရတဲ့ကတတ်တဲ့ပူထူခဲ့တာ။အဲ့ဒီတောက်ကိုဟိုပြင်မဲ့ထွက်ရတဲ့ခါကျတော့ပါไอ้ชาวผู้ใหญ่ตัวไอ้เด็กเขาจะเอาเลยจะเอาเลยเปลี่ยนเลยไปบอกมาเลยปัญญาเดี๋ยวจะตัดเดี๋ยวมาเลยเออจะนะชินะจะนะชินะมาตัดเอาป่าวตะมุนะเออแต่ตัวเนี่ยญาติซุงสิตาเปียตะดิญาติซุงหลูอ่ะโหหมูตู่เว้ยจริงๆเนี่ยน้องเนี่ยဘာလို့တော့ဘာလို့စပေါ့စမဲ့ကျေပြန်ဟာဒီလိုခဲ့လို့ဘာလို့လဲဘာလို့လဲအဲတောက်ကသူ့အနေနဲ့အဲ့လိုတည်းစီဒရိုင်ဘာဆူတော့ဘာဟောကုန်သွားတယ်အတော့အဲ့လိုကုန်သွားတယ်ကတည်းကကောင်းကောင်းအများရတယ်ဆိုပြီးပါတော့အဲကုန်းတောက်တွေသူအဲကြိုက်တော့ပါတော့အဲသူကခိုးရတခါလို့ဖြစ်ပါလေတမန်ပြန်အကိုကလည်းဘာမှမချပြရတော့ဘူး။တကယ်လို့ဖိုးစားကြမရှိရတော့လည်းပဲ။ဘိုးရဲ့ကပ်ပြဖြစ်တဲ့ပေါ့ကုတ်တော်ကလည်းတော်တော်ကြည့်ရတော့နော်။တယ်။အဲဒီတာတော့ပေါ့နော်။တယ်။အဲတော့သူလည်းပြရတာနဲ့ရတာနဲ့ပြတော့ပြရတာတော့နေပါလား။ရတာတော့ပြောင်းသွား။အဲလိုဖြစ်ပါ။အဲ
လိုနဲ့နောက်ဆုံးတော့ဘိုးရဲ့ဒီဝါရတစ်ခုလုံးကိုသူကပြီးဖို့လုပ်တာတမန်ပါဘယ်ပြီးဖို့လုပ်ရတယ်တော့ဘိုးကလည်းနှစ်နှစ်လောက်တော့လိုက်တဲ့ခါကျတော့မင်းအဲ့လိုဖြစ်တော့ပြန်တော့မှတော့တော့မှရင်တော့လည်းပဲမင်းတော့ရေးယူခါပါလို့ပြောတော့ကျတော့သူကအဲ့ဒါကို yes လည်းမလုပ်နိုင်ဘူးလေ no လည်းမလုပ်နိုင်ဘူးလေ yes ဆိုတော့တော့လုပ်တယ်အဲ့လိုဖြစ်တော့ဒါမင်းကလည်းဖြစ်တော့ပါဘို့လို့ဒီဝါရဲမှာခက်ခဲဖြစ်တော့ပါဒီဝါရဲခက်တယ်ဖြစ်ထွက်တဲ့အခါကျတော့လူတွေကသူ့လူတွေဖြစ်မယ်လို့သူထင်ဘုန်းရဲ့တပည့်ဆန်းအဘိဟာတော်တို့ကိုကြိုးတော့ဟောနော်အဲ့ရဲ့ပြောပြီးကြိုးတာဘုန်းပြောတယ်ကုန်းသာတည်အလုတ်တတ်တယ်ပေါ့နော်အဲ့လိုထင်ပြီးတော့တကယ်ကြတော့ဘယ်သူမှသူဟာကြိုးရအောင်嗯我屋裡要的改的就要還是的就是嗯也我呀然後到公公啊也別他吧對要進來啊တော့အဲ့ဒါမဟုတ်ပါဘူးသူကတော့မက်ခင်ဆယ်ပါတော့ပြောမက်ခင်ဆယ်ပါကိုသူပြောတကယ်တော့ဒါလည်းပြည်တယ်မှာမက်ခင်လည်းတော့ဒါမက်ခင်သာကြီးတို့ပါလို့ရှိတော့ပါရှိတယ်ဗျာဒါဟိုထဲမှာအင်းကျော်မအဲဟုတ်တယ်အင်းကျော်ပါတော့အင်းကျော်ပါတော့ဟုတ်တာပေါ့သံဃာကုဒ္ဒရာတရားတွေပဲပြောတဲ့တရားမဟုတ်ဘူးဆင်မအစုံအဲဒါလည်းသာပဲမဟုတ်ဘူးဘာလို့မဲခင်က72ချက်တော့ဖြေရတာတော့ဆိုရင်ဒီလိုသမာဓိတရားတစ်ခုမိစ္ဆာတိတရားတစ်ခုဆိုတော့တော့တစ်ခုပြောတာတော့ဆင်မဆရာသမထင်ကပ္ပနခုမိစ္ဆာတိကပ္ပနခုဒီလိုပြောတော့မှာပေါ့နော်ဟုတ်တယ်ဆင်အဲ့လိုဆိုတော့တခုကနှစ်ခုနှစ်ခုဖြစ်ပါပြီရှိတာပေါ့နော်အဲအကြောင်းကိုဒါရတမခင်တာပြီးဆိုတော့ဆက်နှစ်ခုတော့တကယ်လားရှိတာလို့သူကတော့အဲ့မှာဘယ်နေရာနေတွေ့ထားတာလေးနဲ့အဲလုံးလိုက်တဲ့ခုတည်းရောဟုတ်ဘူးအဲ့ဒီချက်ချက်ဆိုလို့သူကပြောတော့ဒါတော့ကိုရလည်းပြီးပါတယ်ဒီလိုကြီးကတော့လို့ထားတော့ဘာမှမပြောချင်ဘူးဘူးတဲ့ဘယ်တော့မှမလုပ်အဲ့လိုပေါ့လက်ကျင်ဆိုရဲအဲ့တော့ရှိချက်ပါပဲမတော်တာလည်းရှိချက်ပဲတော်တာလည်းရှိချက်ပဲမတော်တာလည်းပဲအတွေးခေါ်ရဲ့ညောမြင်ရဲ့အဲဝင်လာတာရဲ့လူကြတာရဲ့စိတ်ထားတာရဲ့လူကြတာရဲ့ဟုတ်နော်မရှင်းတာတာရဲ့ဟောတယ်ဖြစ်လာတယ်ပေါ့နော်ပြောကြတာဒီရှိချက်ပဲဒီရှိချက်ကိုပဲအကောင်းနဲ့ပြောချင်တယ်ပေါ့မကောင်းလည်းပြောချင်တယ်မကောင်းပြောတာကပါပြောတာကအကောင်းပြောတာပါပြောကောင်းပြောတာပြည်လားပြောမကောင်းပြောတာကြတော့ဘာပြောတာမကောင်းပြောတာအစွမ်းလန်းပြောတာဟုတ်ဘူးနော်တမန်ပြန်အဲအစွမ်းလန်းကိုဒါပြင်ပေးပြီးသွားပြီဖြစ်တယ်အစွမ်းလန်းပါတယ်ပထမအစွမ်းလန်းပါတယ်ဟဲ့အသေးသနာရယလာအသေးသီးသန်းသာလို့ရဲ့ဒီအဲရောယူနေရပါလားဟုတ်တော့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 ရောသင်္ကေတာနာရယလာသူသိသိလာသာရဲ့ဒီနေ့တို့ဒီတို့တာနာတော့ဘယ်လိုချမ်းသာစွဲအမြင်နဲ့ရဲ့ချမ်းသာနဲ့အမြင်နဲ့ရဲ့တကယ်တော့နှစ်ခုရှိတာပေါ့နော်အဲ့လိုဆိုရင်အလေလားဘာလို့တောင်မသိရတော့ဘူးလို့ဖြစ်သွားတယ်တမန်ဖေအဲ့ချမ်းသာစွဲကမှားတယ်ဆိုရင်သွင်းကြတယ်ဆိုရင်แต่ฉันน่ะไม่ရှိတော့ဘူးဆိုလို့ရှိရဲ့ပန္နလူလို့ဖြစ်တာပေါ့เนาะတမန်ပါဗျာฉันน่ะမဲရလဲအဆုံးနေပြောတာเนาะတမန်အဲ့လိုဆိုတော့အဲ့ဒီအဆုံးကဘာဖြစ်တယ်ကံနေဖြစ်တယ်တမန်ကံနေဆိုတာဘယ်ကနေလာတော့ဆိုခိစားရဲ့မလာပါဘူးညာเนาะတမန်ခိစားရဲ့လာဆိုတော့ခိစားဟိုခိစားဆိုတာလူပြန်မစီလေဟာတော့လူညင်သွန်းစီလေဟာလူညှုံးနေမိန်ကိုပြီးသွားစီရအရာကိုဣလိတာပြောတာပေါ့နော်အဲ့ဒီဣလိတာလို့ပြောတာဒါပြည့်အဲ့ဒီဣလိတာကိုဘာဖြစ်ကြလို့ဆိုတော့ချမ်းသာစွဲအမြင်ကလည်းဖြစ်စီတယ်ချမ်းသာမဲ့မြင်ချမ်းသာမဲ့အမြင်ကလည်းပဲဒီဣလိတာကိုဖြစ်စီတယ်ဟောအဲ့ဒီဣလိတာဖြစ်ပြီလို့ဆိုရင်တော့အဲ့ဒီဣလိတာဆိုတာကဟိုမရှိဘဲနဲ့တွေးကြည့်တာတမန်ပါမျောပြီးတော့ပေါ့နော်တမန်တော့မျောပြီးတော့ဟောမြင်တာဖြစ်လာမှာလားမရှိဘဲနဲ့မြင်တာเนาะတမန်မရှိဘဲနဲ့တွေးမရှိဘဲနဲ့မြင်မရှိဘဲနဲ့အမြင်ဒီနှစ်ခုကနေပြီးတော့ဟောဘာဖြစ်ကြလဲဆို
သာဒီဝိသဒါဝိဆက်လုပ်တယ်ဗျာအဲ့ဒါကိုသူမြင်ပြီးတော့ဆင်းဝင်စားတော့တာပေါ့နော်တမန်ပါဗျာအဲဝင်စားရနေပြီးတော့အဲ့ဝင်စားတဲ့အတွက်စိတ်ဓာတ်တရားနိုးပြီးတော့နေတော့တာပေါ့နော်တမန်အဲ့နိုးနေရာနေပြီးတော့အဲ့နိုးနေရာတွေနေရာတွေကကြွလာတာပေါ့နော်တမန်အဲ့စိတ်တွေတကယ်ကိုထလာပြီးကြွလာပြီးဆိုလည်းကြာရုပ်တရားမှာပါလာတယ်ကြာတော့ရုပ်တည်းလည်းပဲရှင်းသားလာတော့ပါဟုတ်လားအဲရှင်းသားလာပြီဆိုတော့ကြာနောက်ကြတော့အဲ့ဒီရုပ်တည်းရှင်းသားလာပါတော့ထုတ်ချတော့တာပေါ့နော်အဲ့လုတ်ချတဲ့အခါကျတော့အဲဒါတွေပါတယ်ပြောတဲ့အခါပါလဲပြောချတော့တာပေါ့နော်အဲ့ဒီရှိချက်နဲ့ပဲဒါသူလဲတယ်လို့ပြောမှာပေါ့နော်လူမှလမ်းလျှောက်လို့လူမှရှေ့ကိုသွားပြီလို့ဆိုလို့ရှိရင်ဒီရှိချက်နဲ့အကြည့်ပဲသွားတာပဲနော်အဲ့တော့မဟုတ်တာလဲအဲ့ရှိချက်ပဲခုတ်တာဖြစ်တယ်ကုဏတော်အစင်းသာနိုင်ရတာအတွေ့အထိချမ်းသာွယ်အမြင်နဲ့ရယ်အစင်းသာနိုင်ရတာအတွေ့အထိချမ်းသာမဲ့အမြင်နဲ့ရယ်ဖြစ်တဲ့ဒီအစွန်းနှစ်ရက်ကလွတ်တဲ့အမြင်ပေါ့နော်ဒီအစွန်းနှစ်ရက်ကလွတ်တဲ့အမြင်ဆိုတာဘာလို့ပြောကြမလဲလို့ဆိုရင်အဲ့ဒီအစင်းကပေးတဲ့ချမ်းသာဆိုတဲ့သူကမစွဲနဲ့ဟုတ်နော်ဘုရားတရားသားရဲ့ခြုံပါပဲအာကြာချူလေးกว่าကြိုက်တယ်ပေါ့เนาะတို့ဒီသားလို့ရှိရင်ချူချူစိတ်နေနေပဲအာချူစိတ်နေကြိုက်တယ်กว่าကြိုက်တယ်กว่าဆိုတော့กว่าတွဲတာပေါ့ပါတမန်ပါဟုတ်လို့เนาะတွဲတာเนาะတကယ်ချူစိတ်နေလေးကတော့တို့ဒီရရတာပါပဲတို့ဒီရရတာပြီးတဲ့ချမ်းသာပါပဲเนาะတို့ဒီရရတာကပြီးတဲ့ချမ်းသာကိုတို့ဒီသုံးဆောင်နေရာတုံးမယ်ချမ်းသာလိုက်ပါသူ့ကိုသွယ်ပိုက်ဒိယူပြီးမထားပါနဲ့လို့သူတို့ဆိုတာပေါ့နော်ပြန်ပါဗျာသွယ်ပိုက်ဒိယူမထားဘူးလို့ဆိုဖြစ်ရဲ့အဲ့ဒီနှုတ်ဒီသာပြီးနောက်ချမ်းသာဆိုတာကိုမရှိဘူးနှုတ်ဒီတော့ငရေရကိုကမချမ်းသာပါနှုတ်ဒီသာတော့ငရေရဟုတ်လားချမ်းသာမှာအာချူချူဆင်းဆင်းငလေးနဲ့ချမ်းသာတယ်ဆိုတာမဖြစ်မှာမသွဲမှာပေါ့နော်ပြန်ပါအဲ့နှုတ်ဒီသာတော့ကချူချူဆင်းဆင်းငလေးဖြစ်တယ်လို့ဆိုတဲ့ချမ်းသာဖြစ်ရတော့သာပြီးတဲ့နောက်ကြတော့လေခြံသာဆိုရင်ဆွဲနေမှာပဲပေါ့နော်တင်သလို့ဆိုတော့ဘေးနေရာလေးကြံတုံးလို့မေးရင်အဆွဲလည်းပဲဒါအဆွန်းလို့ပြောတယ်ဟုတ်လားနော်အမဲ့ကြတော့လေခြံသာမဲ့ဖြစ်တော့လေအဆွန်းလို့ပြောတယ်တင်သလို့ဆိုရင်ဘေးနေရာကရက်တရားပါလေလို့ပြောမှာပေါ့နော်တင်ပါရတော့တင်ပါအလေကတကယ်ကြတော့အဲ့နုစီရဲ့ချူချူချင်းတဲ့နေရာဒါခါလဲစားလဲလို့ချမ်းသာသွားတယ်ဆိုရင်အော်ဒါလေးကတော့ချူချူသိသိရတာကြီးပဲလို့ဆိုတာမျိုးပြီးတာတော့လောမှာပေါ့နော်တင်ပါဟောအဲ့ဒါကိုအဲ့ဒီချူချူသိသိကလေးတောင်မသိနဲ့အဲ့ဒါဆိုရင်တော့အဆုံးဖြစ်သွားရင်ပေါ့တင်ပါဗျာချမ်းသာမဲ့ဖြစ်သွားပြီစီချူချူသိသိကလေးရဲ့ချမ်းသာမဲ့အမြင်နဲ့ချူချူသိသိကလေးသာပြီးနောက်ဒီကွာနေတဲ့ချမ်းသာဆွဲအမြင်နဲ့ဒီနှခုအဆုံးပြောတာပါသမားပါဒီနှခုအဆုံးဆိုတော့တကယ်လို့များချမ်းသာမဲ့လည်းမဟုတ်ဘူးချမ်းသာဆွဲလည်းမဟုတ်ဘူးလို့ဆိုလို့ရှိရင်အဲ့နှုတ်ရချူတာချူတာအကြာချူတာချူတာပဲဘယ်ပြီးသတ်တာသတ်တာပဲဟုတ်တော့အဲ့ဒီလိုမျိုးစပ်ပြီးနောက်ပိုင်းမှာဒီစပ်ဆွဲမနေတဲ့အဲစပ်ပြီးမဆွဲအောင်ဆိုလို့ရှိရင်တော့စတ်တုံးကလေးကကတခါလည်းဘာမှမချမ်းသာဘူးလို့ဒီလိုမျိုးလို့လှုပ်လိုက်ပြီးအဲ့ဒါချမ်းသာမဲ့အမြင်ဖြစ်ပါတော့တမပါဗျာအဲ့လိုချမ်းသာမဲ့အမြင်လည်းမဟုတ်ဘူးချမ်းသာဆွဲအမြင်လည်းမဟုတ်ဘူးအဲ့ဒါတမဒီအမြင်ကိုမထားလို့မရဟုတ်နော်တမတို့မထားနိုင်ဟုတ်လားအဲ့လူကမထားနိုင်တော့အဲလက်လမ်းမဟုတ်ဘူးတို့မရဘူးဘသူဖြစ်ဖြစ်ဟုတ်နော်အဲကိုချောက်တဲ့လူချစ်ပါအဲချစ်ပြီးနောက်သူနဲ့ချမ်းသာသွားတဲ့ခါကျတော့လေဒီချစ်ကိုပဲကွာဆွဲနေပါပါတမပါဗျာ။ဒါပြေကုချီအောင်လို့တော့လည်းကောဘာမှချမ်းသာဘူးသိတော့လည်းပဲ။ဘာဘယ်လိုတတုံးကြီးလိုဖြစ်တာပေါ့နော်။တမပါ။အဲကုချီအောင်လို့တဲ့ချီအောင်ဘယ်လိုပြောတယ်ညာလိုပြုတယ်အသက်ရှူရဲ့ပြောတာပြုတာလည်းဘယ်လိုရှိရှိတော့မချစ်ဘူးဆိုတော့နော်။တမပါ။အဲဒီချမ်းသာကောင်မဟုတ်ဘူးဟုတ်လား။တမပါဗျာ။အချမ်းသာကောင်မပေါ်ဘူးလို့ဆိုရင်ချမ်းသာမဲ့ပြောကြတယ်နော်။တမပါ။ချီအောင်လို့တော့မချစ်ဘူးဆိုရင်ချမ်းသာမဲ့အပြင်ရောက်ပြီ။အဲ့ဘယ်လိုလိုရောက်တော့ကျကိုချောင်းလုတ်တဲ့သူကိုကိုကနေပြီးတော့နှလုံးသွင်းရမှာပေါ့နော်မှန်သူကိုချောင်းလုတ်နေတယ်လို့ဆိုတာကိုသိကြတာပေါ့ပဲသူလှုပ်ရှားချက်တွေက
ဖြစ်ပြနေကြတယ်ပေါ့နော်။အမသူကဘာပဲကဘယ်လိုလာတယ်၊မင်းကဘယ်လိုချောတယ်၊မင်းကဘယ်လိုတော့ကောင်းတယ်။တခြားရှိတဲ့သူပြောရတယ်ကအဲ့ရတခါရီကပြောပြီးပြက်သွားတာလေဟုတ်လားဟုတ်တယ်ပြအဲ့ဒီပြက်သွားတာဒီဘယ်ကြည့်နေဘူးလို့ဆိုရှင်သူပြောတဲ့စကားရဲ့အထိပ္ပယ်ကြည့်လို့ရောက်ပါလားမရောက်ပါဘူးမရောက်ဘူးဆိုလို့ရှိရယ်ကိုရဲ့ခုံတွေကိုသူကနေခီကျူးပြီးပြနေတာဟုတ်လားတမန်ပြခီကျူးပြနေတာလည်းပဲခီကျူးပြနေတယ်လို့ဆိုတဲ့အကြောင်းကိုကုံကိုခီကျူးနေတယ်ဆိုတော့ပါရရမှာပေါ့နော်တမန်ပြအဲ့ပါရတာဝယ်ချမ်းမြေတယ်လို့ပြောရတာပေါ့နော်တမန်ပြအဲသူကပြောတဲ့ဟာတွေကအဲတက်ကဟားလိုက်တယ်ဆိုရင်လည်းအဲချိန်ပါတယ်ဟိုတည်းချိန်တလုံးထပ်ဖို့ရတဲ့အဲနောက်တလုံးကပြက်ပြရတယ်ပေါ့နော်နောက်တလုံးထပ်ဖို့ရအတွက်လည်းရှင်းတလုံးကပြက်ပြရတယ်အဲ့တော့ရှင်းပြက်ဒီပဲကိုကရှုသွားပြီလို့ဆိုရှင်သူငါ့ကိုဘာပြောနေရဲ့လို့ဆိုတာကိုရလာခံရပါမလားမရပါဘူးခင်ဗျာရလာခံလို့မရတော့ဆိုချမ်းသာပဲပါလေနော်တမန်ကဲအဲ့လိုချမ်းသာမဲ့အာကြီးဟာပါလို့တာလေလို့မေးတရားထုတ်တော့ပေါ့လားဟုတ်ပါတယ်ခင်ဗျတရားရှိတဲ့လူကအဲ့လိုမျိုးလို့ချက်တာပဲဖြစ်အောင်ရှိပါတော့ခလားဟုတ်ပါတယ်ခင်ဗျအဲ့တရားရှိတာလေဆိုတဲ့ဟာတွေကဒါပြည့်အစွန်းနဲ့မက်ဂျင်နေပဲပေါ့နော်တမန်ပါဆောလာသွားတဲ့မက်ဂျင်နေဟာတရားထုတ်တာတမန်ဟုတ်နော်တမန်သူကချမ်းသာစွဲအမြင်ဆိုတဲ့ဟာကြတော့လေကိုကိုကိုချစ်တဲ့အကြောင်းနဲ့သူကပြောတယ်အာမင်းသိတော်တယ်အမေကလည်းတိတ်ချောတယ်အသက်ရှိပြန်ပြောမယ်ပေါ့နော်ကိုယ်ကြည့်ကျူးခုံပြူတဲ့အကြောင်းအရာကြီးပြောတဲ့ဆိုတော့အဲကိုယ့်ဖြစ်ကိုယ်ခုံပြူပြောတဲ့ဆေကိုယ်ဆရာလားပေါ့နော်မှန်ပါဗျာအဲအဲ့လိုဆိုရင်တော့ချမ်းသာတာပေါ့နော်မှန်အဲ့ချမ်းသာတာကသူပြောလို့ပြီးသွားတယ်သူပြောလို့ပြီးသွားတယ်သူငါ့ကိုဒီလိုပြောဘူးတယ်လို့ဘယ်နည်းကတော့ပြောဘူးတယ်နောက်လာတော့ငါ့ကိုဒီလိုပြောဘူးတယ်နောက်တစ်ခါငါ့ကိုပြောဘူးတယ်တဲ့ตัวเอราซวยเนี่ยดิตะมาเพียงไอ้ที่โซยรอดิอซวยเนี่ยเว้ยถ้าเลยตัวนี่ไปแล้วอตวยดิย่ออเปียวอตวยขอดิย่ออเปียวเมียนดิย่อเวต้าดาดิย่อหลุดแต่คําเออกูโฉดเตลูกบอกได้ดูตองกูก็เปลี่ยนชื่ออ่ะแล้วมาผิดล่ะตะมาอ๋อรู้สึกตู้ก็ไม่ฉะไหนแล้วไอ้ตะมาเพียงอตวยขอมาแล้วไม่ฉะไหนแล้วอเปียวเมียนมาแล้วฉะไม่ฉะไหนแล้วถูกเนาะตะมาเพียงไอ้ลูกเวต้าดาแล้วเว้ยบุญซ้าเว้ยไม่ได้ไงเนาะနော်ကောင်းကြပါဗျာဒီလိုကြည့်ပါဦးဆက်ပြောတော့နော်တမအဲ့လိုနဲ့ဝင်စားကြည့်ပြီးတော့ဟောတို့ကြားတာလေဒါပြောဖြစ်မှာပေါ့နော်တမဟောဒီလိုမျိုးလို့ဆိုရင်သူ့ကောင်ချစ်နေတာပဲအဲ့လိုငါလည်းသူ့တော့ချစ်ရပါပဲဆိုတော့ဖြစ်သွားတာပါတမဗျာအဲ့လိုချိန်တော့ဒါတော့ကာမဘက်ကိုချစ်သွားပြီလို့ပြောကြတယ်နော်တမကာမဘက်ကိုချစ်သွားတာဆိုတော့ဒါလည်းပဲပြောလို့ချိန်တော့ပန်းပန်းလူတွေရဲ့အခုပဲပေါ့နော်တမန်ပါဗျာအကြောင်းလို့အဲ့ဒီအတွေးခေါ်ရဲ့အဲ့ဒီခုတာဒီသွန်လမ်းဖြစ်တဲ့သွဲသွန်လမ်းကတော့ဒါဟီနောတဲ့တမန်ပါဗျာအဲ့ဒီလူရဲ့ဒီလေးပေါ့နော်တမန်ကံမောတဲ့အကျဉ်းသားလူရဲ့ဒီလေးပဲဘောထုတ်တမီကောတဲ့ဒါလူတိုင်းရဲ့အလေးပဲလူတွေကဒါကတော့တည်မနေရဘူးအဲ့လိုပေါ့နော်တမန်အဲ့ဒီလည်းကင်းပါလားတော့အဲ့ဒီလိုသာအဲသူတရားဆိုပေါ့နော်သူတရားဆိုတော့ချမ်းသာပဲဆယ်အာလူသူရာတာဝတင်ကြီးလည်းချွတ်ခါလာပြီတာပဲအဲ့နှာခေါင်းနှမ်းတေးလိုက်လည်းမှုရခါလာပြီတာပဲနားနဲ့နားဆောင်လိုက်ရင်လည်းကောင်းတာမှတော့တယ်ဒါလားပြီတာပဲမျက်စိနဲ့ကြည့်လိုက်ရင်လည်းပဲလှပတယ်မလှပဘူးဆိုတဲ့အချင်းလည်းပဲပြီတာပဲဟုတ်လားတမဒါပြောဆိုသိမနေရဘူးတမအော်တိုမက်တစ်ပြီတာနော်ไอ้ออโตเมติกนี่อ่ะဆိုတဲ့ခါကျတော့ဒါလူတိုင်းရဲ့အလေးအလေးတင်ပါအဲ့ကြောင့်လို့ဘောထုတ်တယ်ဒီကောတော့ဒါလိုပြောတာပေါ့နော်တင်ပါအဲ့ဒီအလေးရှိတဲ့သူကအဲ့ဒါတွေနောက်ဆိုလိုက်တာပဲဟုတ်နော်အဲ့ဒါတွေနောက်လိုက်ကလေးတော့တော့သူပါတိပါတယ်နော်တင်ပါကလေးတော့မတိဘူးသူချီကျူးလည်းမတိဘူးသူခုံပြူလည်းမတိဘူးအဲ့တပြေးတည်းသူကလူမှုရေးလေးတွေနားလေတက်လာတယ်လို့ဆိုတဲ့ခါကျတော့သူ့ခုံပြူရဲ့သူပြီးတော့တာသူချီကျူးရဲ့လေသူပြီးတော့တာပေါ့နော်အဲ့ဒါဆိုရင်သူตายရတော့တာပေါ့နော်မှန်ပါဗျာตายရတဲ့ခါကျအဲ့ဒီตายရတာဒီနောက်ပဲသူလိုက်တော့လားလို့ပြောကြတယ်နော်အဲ့လိုလိုက်တဲ့ခါကျတော့အဲ့ဒီသူနဲ့သူပေါင်းပါပဲတဲ့အောင်ပေါ့နော်မှန်ပါအဲ့လိုပေါင်းနေပြီလို့ဆိုရင်လည်းဟောအပြောတွေတို့အပြုတွေတို့အနေတွေတို့ဟိုကနေပြီးတော့ပြန်ခတ်တော့မှာပေါ့လားခတ်မှာပါဗျာ
ဲဒါဒုတိယဝင်လာတဲ့ဟာကိုမိပြီးတော့အဲ့ဒါမျိုးကိုကနေတော့ကိုယ်စိတ်ကလက်ခံပြီးဟောကိုယ်ကပြန်ထွက်တာနော်တမပါဗျာအဲကိုယ်ကလည်းသူ့ပြန်ချစ်သွားပြီဆိုတော့ဟောသူကလည်းကိုယ်ပြန်ချစ်တယ်ဆိုတာလုပ်တယ်ဒီကတမလူတိုင်းရဲ့အလေးကဒါဖြစ်တာပဲပေါ့လားတမပါဗျာအဲအဲ့ဒါတော့အောက်တင်းတယ်နော်တမဒါမှအစွန်းနေလဲခေါ်တာပေါ့နော်တမဒါလေဒီကမ္ဘာသုံးကိုလွတ်တတ်ဖို့ပါတော့ဆုံးဖြတ်တယ်ဦးလိုကြတယ်နော်တမပါဗျာအခုတခါယူပါယူပါဆုံးဆိုတော့အချက်ဆုံးတမအဲတဲ့သူကြီးတဲ့ဘာဘာဘာလားအဖက်လေးနေရှိနေရင်ဘလောက်ပဲစားလေပဲစားရတဲ့အရာတော့သိသိအဘလောက်ပဲမွေးလေမွေးရတဲ့အရာတော့အားရတဲ့အရာတော့သိသိဟုတ်ပါလားတမ်ဘလာနေကြလဲနာကြီးတာပဲလို့သာသူသိတော့လို့ပြောရတော့ပေါ့နော်အဲ့တော့ဆိုလိုတာတော့ပြေသူကအဲ့ဒီရဲ့ခံစားချက်ကိုအကုန်ဖြတ်ပြစ်တယ်တမအဲ့ဒီကာမခံစားချက်တွေဖြစ်တယ်အရှင်းကြီးရရတယ်အဲ့ဒါဖြစ်ဖြစ်တယ်အတန်နေအနဲ့နေရတာတွေအတွေ့အကြုံတွေကြားတဲ့ခံစားချက်တွေဖြစ်ဖြစ်တယ်လို့ဆိုတဲ့အခါကျတော့ခံစားချက်တွေကိုသူကဖြစ်ဖြစ်တာဆိုတော့သူအဲ့ဒီနောက်ကိုမလိုက်တော့ဘူးအဲ့ဒီအရှင်းနေအတန်နေအနဲ့နေရတာတွေအတွေ့အကြုံတွေကိုမလိုက်တော့ဘူးအဲ့ကြောင့်လို့သူတို့ယူမအိုက်ပါသူပြောတာပေါ့နော်အဲ့ဒါကိုပဲမသိတဲ့သူတွေကတော့အဲ့ဒါတော့ကိုယ်ပဲအလုံးစုံတို့တော့မလိုက်ဘူးသူကလည်းတို့နဲ့ကင်းသွားတော့မှာဟုတ်တယ်ပါဗျာကင်းသွားတော့မှာဖြစ်တဲ့အတွက်အဲ့တို့နဲ့လဲရမယ်သူကလောကပဲဝယ်ဖြစ်တယ်မှာတကယ်တော့အဲ့ဒီလူတွေနဲ့သူနဲ့ကင်းသွားတော့မှာဖြစ်တဲ့အတွက်အဲ့ဒီလူတွေကလွမြောက်တာပေါ့နော်တယ်မှာအဲ့ဒီလူတွေကလွမြောက်တယ်ဆိုတာအဲ့ဒီလူလွမြောက်အောင်လုပ်ရတာတယ်မှာအဲ့လိုကြည့်ရတာတော့အဲ့ဒါလောကုတ္တရာလာမယ်လို့အဲ့လိုကြည့်တာပေါ့နော်တကယ်တော့ဒါကြီးကလောကုတ္တရာပေါ့ဘူးအတ္တကြည့်လို့ဒါကိုယ့်အတ္တကိုသူကပြန်မှန်းစီတယ်လာမယ်ပေါ့နော်ကိုယ်ကိုယ်ရဲ့အဖြစ်ကိုညှုံးမိန်စီတယ်လာမယ်ညှင်းနှွမ်းစီတယ်လာမယ်လို့ပြောတော့ပေါ့နော်အဲ့တော့ညှင်းနှွမ်းစီတဲ့လမ်းကလည်းလွတ်အောင်အဲ့လိုပဲသူအတ္တဒီဟုခုနကာမတွေနောက်ကိုကိုလိုလားတာတွေနောက်ကိုကိုလိုက်ရတဲ့ဘောကလည်းလွတ်အောင်လို့ရှင်းတာတော့ဒါအဲ့ဒီလမ်းကတော့လေလမ်းပြောတော့နော်ဒီလေလမ်းတော့ကြာကြာတာတော့ခင်းပြီးတော့မပြကြဘူးနော်ဟုတ်တယ်ဗျာကြာကြာတာတော့ခင်းပြီးမပြကြတော့လေလမ်းကိုဘယ်သူမှမခေါ်တာဘူးလို့ပြောတာနော်ရှင်းပါဗျာအဲသူကပြဿနာများတော့ဟောတာဗောဒီလေလမ်းဆိုတာသမာဓိဋ္ဌိသမာသင်္ကပ္ပောသမာဝါစာသမာကမ္မန္တောသမာအာသီယောသမာဝါယာမောသမာတတိသမာသမာဓိဆိုတဲ့လေလမ်းရှိချက်ဆိုတော့ဘာမိစ္ဆာဝါစာကမ္မန္တတွေကိုပြောပြောတာတော့ဟိုကသူကခရမဲလမ်းမယ်ပြောပြတယ်အဲ့လမ်းနဲ့လျှောက်တဲ့သူရဲ့အနေထားမပြောပြဘူးအခုကျတော့အလေလမ်းကြတဲ့အခါကျတော့လမ်းရဲ့လို့ခင်းပြမနေတော့ဘူးဟုတ်နော်တကယ်လမ်းခင်းပြရမယ်ဆိုရင်တော့သားရင်သားတာလည်းပဲကျိုးရတာသိရအဲမွေးရနန္ဒာလည်းသိရမှာဟုတ်နော်ကြားရင်ကြားတာလည်းပဲကောင်းတယ်ဆိုရယ်သိရတယ်ဒီမြင်တာလည်းပဲအာယူဆိုးတယ်လှပတယ်ဆိုသိရမယ်ဟုတ်နော်တမအဲ့လိုပြီးပြီပဲယူဆိုးတာလှပတာတွေကိုတွဲမထိုင်အောင်အဲအဲ့လိုပဲအကောင်းတာမကောင်းတာလည်းတွဲမထိုင်အောင်ဟုတ်နော်တမတွဲမထိုင်ရဘူးလို့ဆိုတာနေပါမလားလို့ပြောကြရှိတာပေါ့တော့ခုခေတ်လို့လည်းမတိုးတက်သေးတာဖြစ်တယ်ဆိုပြကြလည်းသိပ်မရှိတယ်လို့ပဲနော်နေပါမလားလို့ဆိုတာဟုတ်တယ်ကြားလိုက်တယ်လို့ဆိုရင်ကြားလိုက်တဲ့ဟာကခေါင်းနဲ့အုံနောက်ကြီးရောက်သွားတာ哦အဲဒီတော့အုံနောက်လည်းသိမပြောတာဘူးလေဦးလို့ဘုရားခေတ်ကပေါ့နော်ဦးလို့ဘုရားခေတ်မဟုတ်ဘူးဘုရားခေတ်ရဲ့နောက်အနည်းတစ်ထောင်ကြာတော့အုံနောက်အတိအတိကြသေးဘူးဗျာနော်အုံနောက်အတိဟိုဘုရားပွင့်ပြီးလို့နှစ်နှစ်ထောင်ကြာပြီဆိုတော့နော်နှစ်နှစ်ထောင်ကြာလဲအုံနောက်အတိအတိကြသေးဘူးဗျာနော်ဟောဒီအနည်းကလေး4-500တွင်နေမှာပါအဲ၄၅တောင်ရှိမယ်မဖြစ်ပါဘူးတိတိကျကျဥနာအတိရဲ့အစကိုဘောမတိဘူးနော်တမ၄၅တောင်ရှိသေးတယ်မဖြစ်ဘူးဘာဖြစ်လို့လဲလို့ဆိုရှင်ဟုတ်တော့ပြီးခဲ့တဲ့20ရာစုပေါ့နော်တမအဲ20ရာစုနေကအထိဥနာကိုတစိတပိုင်းမတိသေးတယ်လို့ပြောချင်တယ်နော်တစိတပိုင်းတိသေးဆိုတော့ဘုန်းတို့မှာဥနာကဒီခုရှိတယ်တဲ့ဟုတ်ပါနော်အဲဘယ်ဘက်ချောင်းဥနာရဲ့ညာဘက်ချောင်းဥနာရဲ့နောက်ငယ်တဲ့ဥနောက်ရဲ့နောက်စီဥနောက်ရဲ့ဆိုတော့ဟုတ်နော်အဲနောက်စီကြားတဲ့ဥနောက်ကတဲ့ဒီနေ့ကွေးကွေးကောက်ကောက်ခရီးနဲ့နေနေတယ်လို့အဲ့လိုလည်းပါတယ်နော်အဲ့ဒါကိုအဲရန္တာနဲ့ပုဂ္ဂိုလ်သူများဆိုရရေးတဲ့တပါးစီရဥပ္ပဒုသာဥထေလိုက်ဥထေလိုက်ဥထေလိုက်ဆိုရ
ူရေးတဲ့စာအုပ်တော့ထပ်ပါဘာပြောလဲအဲ့ဒီဟာလေးဟာတဲ့ရှင်းတန်းလာအောင်လုပ်လိုက်နိုင်လို့သူရှိဝါးတွေနောက်ဘဝတွေကိုအဝေးတွေတို့အတန်တွေတို့ရှင်းနေတို့ကိုမြင်တာဖြစ်တယ်လို့တကိုးပေါ့အဲ့မှာတကိုးထက်တာအဲ့ဒီဟာလေးဟာအဲသူပြောတာပေါ့နော်အဲ့မှာဆရာဆိုလိုတာကတော့ဒါလည်းပဲအလုတ်ကတော့လုတ်ကြတာပေါ့နော်တကယ်လည်းမသိတဲ့အကြောင်းပေါ့အဲ့ဒီကာလလောက်ကြီးတော့ဟာပဲငယ်တေဦးတော့ကားတဲ့အသက်အစိတ်မတိုင်ခင်အတွက်မှာပဲလူလက်ဆက်လေးနဲ့ဟာကိုသူအလုတ်လုတ်တယ်တဲ့အသက်စိတ်ရောက်သွားပြီဆိုတော့သူ့နာကိုပြီးသွားဖြစ်တယ်ပဲသူ့လုတ်မလုတ်တော့ဘူးလို့ဟောအဲ့လိုပြောတယ်ဗျာအဲ့လိုဆိုငယ်တေဦးတော့ကြီးထုတ်ပြလဲပါဖြစ်ပါလို့ဘာမှဖြစ်ဘူးပေါ့လို့တော့ရုပ်တို့စိတ်ထဲမှာထင်တယ်တကယ်ကျတော့နောက်ပိုင်းကျမှဒီဦးနောက်နဲ့ဆက်လင်းလို့အတိအတိုးလာတဲ့ခါကျတော့ဗာတိလာဆိုတော့အဲအသက်စိတ်မတိုင်ခင်တော့လုတ်ခေတာတမျိုးပေါ့နော်အသက်စိတ်တိုင်ပြီးနောက်ပိုင်းကျတော့ဒီဦးနောက်ရဲ့တော့ကရှင်းပြတွေကိုတွေးတတ်တာငယ်တည်းကဦးနောက်ကိုတွေးတတ်တာတဲ့ရှင်းပြတာအတိတ်ကဟာရှင်းပါဖြစ်မဲ့ဟာတွေဟုတ်ပါတော့ဒါကဖြစ်မဲ့ဟာတွေကိုတွေးခေါ်လာတာဒီငယ်တဲ့ဦးနောက်နဲ့ဖြစ်တယ်လို့အဲ့လိုသိရတယ်ပေါ့နော်အဲ့တော့တိတာတိတ်ကြသေးဘူးလို့ပြောရမှာပေါ့နော်အဲ့ဒီ190လောက်ပဲဖြစ်မလား190လောက်ပဲဖြစ်မလားမပြောတတ်ပါဘူးနော်အဲ190လို့ရဲ့အထက်က100လောက်ရဲ့ဟိုဘက်ကတိတယ်ငယ်တဲ့ဦးနောက်တော့ပါနော်ငယ်တဲ့ဦးနောက်မတိတာလည်းမဟုတ်ဒါပဲနဲ့နောက်ကနောက်သေးဈာရရဦးနောက်လည်းမတိဘူးလို့ပြောရမှာပေါ့နော်အဲ့တခါဘယ်ဘယ်ဦးချဦးနောက်ကတည်သွားရင်နဲ့ညာဘက်ကိုယ်တရားပြီးပါတယ်။တမန်တခါညာဝဲချအုံနောက်ကပြီးသွားလို့ရှိရင်ဘယ်ဘက်ကိုတရားပြီးပါတယ်။အဲလိုဖြစ်ပြီမယ်လို့လည်းပဲဘယ်ဘက်အုံနောက်ပြီးသွားလည်းပဲညာဝဲအုံနောက်ကနေပြီးတော့ဒီကိုယ်လုံးကိုတာဝန်ယူလို့ရတယ်တဲ့။အဲဘယ်ဘက်ညာဘက်အုံချအုံနောက်ကပြီးသွားလည်းဘယ်ဘက်ကိုတရားပြီးတာကိုတာဝန်ယူလို့ရတယ်လို့သူသိရတယ်ကနော်။အဲ့တော့အဲ့ဒါလည်းရှင်းရတော့မသိဘူး။ဒီလားလည်းပဲဒါလည်းလက်ကြည့်ပေါင်း50လောက်ပဲကြာဦးပဲတူတယ်လို့သူပြောမှာပေါ့ဆိုတော့အုံနောက်နဲ့ဆက်လင်းလို့အတိနေတာတွေအကြောင်းတွေကိုလည်းနည်းနည်းထုတ်ပြောတာပါတိတိကျကျတပိုင်းနဲ့ပြောနေတာတော့မဟုတ်ဘူးပေါ့နော်အဲဆိုလိုတာကတော့အုံနောက်ကိုမသိဘူးအဲ့လိုမသိတဲ့အခါကျတော့အဲဆိုကြပါစို့ကိုမျက်စိနဲ့မြင်လိုက်လို့အချင်းပြေတယ်အဲ့ဒီအချင်းပြေတာကိုချင်းပြေတယ်လို့သိထားတာပေါ့နော်ဥပမာဒီစာမျက်နှာကိုကြက်လိုက်တယ်ဒီစာမျက်နှာကြည့်ရင်ဒီစာမျက်နှာအုံတော်ထဲဝင်ပါဟုတ်တယ်ဝင်သွားတဲ့အခါကျဒီစာမျက်နှာတရားဟာကိုစာမျက်နှာကိုမျက်စိအောက်မှာပထားတဲ့ကြွပြလို့ရတယ်ပေါ့လားတမန်ပါဗျာအဲကျုပ်တို့ဒီဘုန်းကြီးတွေဆိုလို့ချေတော်များများဟာအဲတုတ်တန်တွေကိုရွေ့ကြတယ်ဆိုတာအဲ့ဒါမျိုးတွေတော့မဟုတ်လားတမန်ပါဗျာအဲသူမျိုးတို့ကလေးတွေလည်းပဲအဲ့တိုင်းပါပဲတော့ငယ်တော့ကတခါလဲအကျက်တယ်ဆိုသူတို့ကြည့်ရတာပေါ့လားတပိုင်းဆိုရင်တပိုင်းမဟုတ်လို့သိပါဆိုသိပါမဟုတ်လို့ကိုသိသိရရဲ့လို့မဟုတ်လားပဲနဲ့ကြောက်ရောက်လို့ရှင်တော့ကြက်တဲ့ဟာကိုအဲရရဲဆိုတဲ့အကြောင်းကိုရုပ်ပြခိုင်းရုပ်ပြရတာဟုတ်လားရုပ်မပြနိုင်ဘူးဆိုရင်သူကကြက်ခဲ့လို့ပြောရတဲ့နဲ့မကြက်တဲ့ပြောကိုကအပြစ်ဖြစ်ပြောလို့သူပြောမှာပေါ့နော်အဲ့တော့ရုပ်ပြနိုင်တယ်ရုပ်ပြနိုင်တယ်ဆိုတာဦးနောက်ထဲမှာတန်ဖို့ရိုက်ထားပါပဲဟုတ်လားဦးနောက်နဲ့တန်ဖို့ရိုက်တယ်ပြောကြတယ်သူဆော်ဝဲသွင်းတာပါပဲနော်အဲ့တော့သူကလည်းပဲအဲ့လိုပဲကိုမျက်စိကနေပြီးတော့လှပတယ်လို့မြင်ထားရင်ဟောဒါဦးနောက်ထဲမှာตัวเลวละบะเลยหลุเนี่ยว่าไม่พอครับครับเออหลุเวอยู่ทู้เลยหลุเนี่ยแล้วเวอยู่ทู้เลยหลุเนี่ยถ้าเข้าหลุยาบะไม่ยาบะครับก็เนาะเข้าหลุไม่ยาวจริงเนาะเออตัวเราชื่อเนี่ยแหละป่ะเนาะครับเออหลุเวหน้าเนี่ยหน้าท่องเลยแหละปลีหน้าท่องลงก้าวไล่ตาหลุสวยไอ้ก้าวไล่ตาสวยฮะตะเกยတော့หน้าท่องดงอ่ะก้าวตะโลปี้เองเลยอ้อนอกแท้มาတော့ซอไอ้ซอเวเวไม่หนีไปหูล่ะเวไม่หนีมาเวไม่หนีเลยဟုတ်တော့ล่ะเนาะเออเวไม่หนีล่ะဆိုတော့သူကအဲ့ညာဘယ်လိုထုတ်လဲအထုတ်လို့မရဘူးလို့သူပြောကြဆိုတော့အဲ့လိုဆိုတော့လည်းပဲဗါတဲ့အဆင်းကြောင့်အဆင်းကဖြစ်တဲ့ဒါချက်တာဆိုရင်အတန်ကဖြစ်တဲ့ချက်တာတွေတရားတွေဝင်နေတာပဲတမန်ပါအဲ့ဒီအစွဲအမြင်နဲ့ဟုတ်နော်တမန်ဘုန်းတော်လောက်ကြာရှိတာတော့လောက်တော့လောက်ပါပေါ့နော်လောက်ကြာရှိတာလောက်တာအဲ့ချက်တာတွေအမြင်နဲ့လောက်ရဲ့ဟာတမန်ပါဟုတ်နော်အဲ့လိုပဲအမြင်ကချမ်းသာခဲ့တယ်အဲ့ဒီချမ်းသာပဲအမြင်နဲ့တော့တရားကိုမလုပ်နဲ့ဟုတ်နော်တရားကိုအဲ့ဒီအမြင်နဲ့လုပ်ပြီဆိုရင်ဟာဟောအဲ့လိုဆိုအဲ့ဒီအမြင်နဲ့မလုပ်နဲ့လို့ပြောတာပေါ့နော်အဲ့ဒီအမြင်နဲ့မလုပ်ရရင်ဘယ်အမြင်နဲ့လုပ်ရမှာတော့အဲ့ဒါမသိဘူးဟုတ်တော့နော်
ဘယ်လိုစီချမ်းသာမဲ့အမြင်နဲ့လို့ပါလားလို့ပြောတဲ့ခါကျတော့လေချမ်းသာကမရှိမှဘယ်မှမဖြစ်တာကြီးပြောလို့ရတယ်။အဲချမ်းသာမဲ့အမြင်နဲ့လည်းပဲမလုပ်တာဘူးပေါ့နော်။မှန်ပါ။အဲ့တော့ဒါလေးကိုဘယ်လိုပြောရမလဲလို့ဆိုရှိတယ်။အဲဆိုကြပါစို့အာဓမ္မအသေးတွေပဲဒီအဖျားပြောက်သေးတို့ဝမ်းနှုတ်သေးတို့ဆက်ရှိရဲဟိုခါတဲ့အသေးတွေလည်းရှိတယ်ဟုတ်လားဆက်တဲ့အသေးတွေလည်းရှိတယ်အဲ့ဒါတွေကိုဘုန်းတော်တောက်ကြမယ်လို့ဆိုရှိတယ်ဟုတ်လားဒီသေးရဲ့ဒီတရားတာကိုပြီးပြီးတော့တောက်မှာမဟုတ်ဘူးဟုတ်နော်အဲသူ့ရဲ့ဒီဟာကိုတောက်ရလို့ဖြစ်ပွားတဲ့ချမ်းသာနဲ့တောက်မှာမဟုတ်ဘူးနော်အဲဘာနဲ့တောက်ပါလဲလို့ဆိုရင်အာဒီစေးတောက်လိုက်လို့ရှိရင်ငါဝမ်းသွားနေတယ်ဆိုဝမ်းပိတ်သွားပါပဲ။ငါဝမ်းပိတ်နေတယ်ဆိုလည်းဝမ်းသွားအောင်ဆင်းဖြစ်တယ်ပဲ။ဝမ်းသွားပါပဲ။ဝမ်းသွားစီဖို့ရည်ရွယ်ချက်ပြီးမြင်။မြင်နေပါနော်။ဒါမှမဟုတ်ဝမ်းသွားနေတယ်ဆိုဝမ်းပိတ်စီဖို့မြင်။အဲ့ဒီအမြင်နဲ့ပဲဒီစေးတောက်တာနော်။ဒီစေးရဲ့ခုနအာတောက်ရတာဖြစ်ရတာရှိလိုက်တော့ကွာဆိုတော့အဲ့ဒီချမ်းသာကိုအဲ့ဒီချမ်းသာနဲ့တောက်တာဟုတ်လား။မဟုတ်ပါဘူးခင်ဗျာ။ဟုတ်တော့ဥပါဒကုပဲ။အဲဗရမယာသူလေးတို့တို့လိုဟာမျိုးလေးပေါ့နော်သူကကြားကြီးလေးလိုပဲနော်တကယ်ကိုရတာအေးအေးချိုချိုလေးပဲကောင်းတယ်ဆိုတော့နော်ဘိုးဆိုမေတော့ဖြားလိုက်လို့ရှိရဲ့ဖြားပြီးသွားရဲ့အဲဒီလိုကောင်းတယ်လို့လှက်လို့လည်းညံ့တယ်ရှင်ပြီးသူတယ်ဒီလိုညံ့လည်းလည်းပြီးသူတယ်ကြီးဟာဝိဒါတော့ငါကတော့ချောင်းတယ်ပြီးနေတူတယ်ပေါ့နော်လို့ထုတ်လိုက်တယ်ပြီးပြီးနေအဲ့လိုမျိုးပေါ့နော်အဲ့နဲ့အဲ့ရလည်းခံတာဘူးပေါ့နော်အဲ့ရက်လေးနဲ့နဲ့လောက်ရတဲ့အခါမှာအကြာရဲ့လျှောက်သီးအရင်ညစ်ပြီးတော့အဲ့ရေဖာဒီဘက်ကလည်းဖာခွက်နဲ့တစ်ခွက်လောက်ပေါ့နော်အဲ့ဘယ်လိုများသွေးစေးလေးအောင်သာဟုတ်အဲ့ရှင်းရတော့လိုက်တာလျှောက်သီးတလုံးကလည်းပဲရှစ်စိတ်စိတ်ပြီးတော့လျှောက်သီးတလုံးရဲ့တစ်စိတ်နဲ့အဲ့တကြားလေးနဲ့ဖြိုလျုပ်တော့တာအဲ့တကြားရဲ့အဲ့လျှောက်သီးရဲ့ရေရဲ့အဲ့ဘရရသူဒီလေးကလည်းတောက်သပေါ့နော်။အဲတောက်သရဲ့တဝက်ပေါ့နော်၄ယောက်သဆိုရဲဒီရှိရဲ့တောက်ပါဟုတ်။အဲရှိရဲ့တောက်ပြောက်ပါလေ။ဟုတ်နော်။အဲ့တော့တခါဘာဖြစ်လို့တောက်တယ်လဲလို့တောင်းမသိပါဘူး။သူကခဲလို့တောက်တယ်လဲလည်းမသိပါဘူးဒါ။အဲ့ဒါဘယ်ဖြစ်နေလဲခင်ဗျာ။ဟာဟုတ်ပြီ။လူစင်းတော့နောက်အဲ့လိုဖြစ်လို့ဒီလိုမျိုးလို့တိတိနဲ့မြင်းနေတယ်ဆိုရင်တော့ဒါတောက်မှာပဲလို့။အဲ့ဒါကိုကို၄၅၆ခါလောက်တောက်ခဲ့ရမှာ။ဟုတ်ပါတော့ဘာဖြစ်လို့တောက်တာလဲလို့ဆိုရင်တော့သူ့ရဲ့ရတာရဲ့ကောင်းမြတ်တဲ့ဒါခရချမ်းသာကိုမြင်ပြီးတောက်တာမဟုတ်ဘူးတမဟုတ်ပါတော့အဲဒီလိုမျိုးလို့ကို့မှာဒီကောင်းတဲ့အတကြီးကြီးနဲ့မြင်နေတဲ့အရာကိုဒါပျောက်စီတယ်ဆိုရက်ပျောက်ဖို့အတွက်တောက်တာပဲပေါ့လားတမဗျာဆေးတောက်တယ်ပေါ့နော်ဆေးတောက်တယ်ဆိုတာဒါလည်းဆေးတောက်တဲ့အတွက်ဆေးတောက်တဲ့အမြင်နဲ့တောက်တော့သူ့ရဲ့ကောင်းမြတ်တဲ့အရာလားမပေါ်ဘူးလားဆိုပေါ်လာပေါ့နော်ကောင်းမြတ်တဲ့အရာသာပေါ်မယ်အဲ့ဒီကောင်းမြတ်တဲ့အရာသာကိုဆွဲပြီးတော့အဲဖက်ပြီးဒီကလာအဲ့ဒါကိုလှဆွဲပြီးဒီကလာတောက်တာမဟုတ်ဘူးဟုတ်တယ်မလားနော်အဲ့တကြွကြွနဲ့မြည်နေတာကိုတောင်းကဖြောက်ပြေးနိုင်တယ်ဆိုပြီးတော့တောက်တာပေါ့လားတမပါဗျာဒါလေးကလည်းပဲကြိုးစားပြီးတော့ပြောလိုက်တာနော်တမပါဗျာတကယ်ကိုအဲ့ဒီဟာပြောစလို့ချမ်းသာဆွဲကိုကွာကြော်လာတဲ့အခါမှာအဲ့လိုလေးကြော်လာရတယ်လို့ဆိုတဲ့အကြောင်းပေါ်လွင်မှုနော်တမန်ပါဗျာအဲ့အဲ့ချမ်းသာဆွဲအမြင်နဲ့သာလုပ်ရင်နော်အဲ့ဒီကူကတော့အဲ့ဒီအလုပ်ကမမှန်တော့ဘူးတမန်အဲ့လိုမျိုးလို့တွေးခေါ်ရင်လည်းအဲ့ဒီအတွေးခေါ်မမှန်တော့ဘူးအဲ့လိုမျိုးလို့တွေးခေါ်လို့လို့ပြောမြင်လာတယ်ဆိုရင်လည်းအဲ့ဒီမျောပြင်းချက်အမြင်ချက်ကလည်းမမှန်တော့ဘူးအဲ့ဒီအမြင်ကမမှန်တော့ဘူးဆိုရင်မမှန်တဲ့အမြင်ကိုမိစ္ဆာဒိဋ္ဌိကတူပြောရတာပေါ့နော်အဲဟိုမမှန်ကန်တဲ့အတွေးခေါ်ဆိုတဲ့ခါကျအဲ့ဒီအတွေးခေါ်တော့မိစ္ဆာတိကပ္ပတူပြောရတာနော်တူလာအစိတ်ပိုင်းရှစ်ချက်ရှိရတဲ့ကဒီအဋ္ဌညာပညာပိုင်းဆက်ရအချက်နှစ်ချက်ပါပါတယ်အဲ့ဒီအဋ္ဌညာပညာအဋ္ဌညာပညာမဟုတ်ပဲနဲ့ပြောကြတော့ဘာလို့ပြောဆိုကိလေသာကိလေသာပါဗျာအော်ကိလေသာဒါဟိုရင်ဖြစ်သွားပြီပေါ့နော်အဲအဲ့ဒီအနုတ္တယကိလေသာပေါ့နော်သူ့ကိလေသာမှလည်းမသိဘူးဟုတ်နော်နောက်အဲ့ဒီကနေပြီးတော့ဝင်စားတယ်ဒါတွေကိုကြိုက်ပြီးတော့ထပ်ထပ်ဝင်စားတယ်ဟောဒါဆိုရင်လည်းကိလေသာပဲဟုတ်နော်အဲ तू ကကြတော့ဒါသမာဓိလုတ်တယ်လို့ပြောရတာပေါ့နော်သမာဓိလုတ်တယ်လို့ဆိုတာကလည်းပဲသီလရယ်သမာဓိရယ်ပညာရယ်ပညာဖြစ်ဖို့အတွက်သမာဓိရှိမှဖြစ်တာသမာဓိရှိဖို့အတွက်တိလရှိမှဖြစ်တာ
အခုကတော့ဒီကလည်းမရှိဘူးလို့ဆိုတဲ့အခါကျတော့အဲ့ဒီသမာဓိကပညာသမာဓိတကယ်မဟုတ်ဘူးအဲ့ဒီသမာဓိကနေပြီးတော့ဟိုလည်းမဖြစ်ဘူးပညာလည်းမဖြစ်သေးဘူးအဲ့ဒီအဲ့ဒါဘာလဲလို့ဆိုတဲ့အခါကျသူလည်းပဲကြိလိတာပဲဟုတ်နော်မှန်ပါအဲ့လိုပွားတာလည်းကြိလိတာပဲအခုနောက်တော့ခုနလိုမြင်တာလည်းပဲကြိလိတာပဲကြိလိတာနှစ်မျိုးတစ်သားဖြစ်သွားတာပေါ့နော်မှန်ပါဒီအသိအမြင်ပညာရဲ့ပွားများတဲ့ပညာရဲ့ပေါ့နော်အဲသူကနေနိုးကြွားနိုးကြားလာပြီလို့ဆိုလဲဒါလည်းသူကပွားများတာပဲဟုတ်လားမှန်ပါပြီးတော့ထပ်ကြွလာပြီခါလည်းပဲထကြွားကတော့တကယ်လှုပ်ချော်ပြီးတော့လှုပ်လို့ပေါ့ထကြွားလာဆိုဒါလည်းပဲဝေသားတာပဲခေါ့လားမှန်ပါဗျာအဲ့ဒီဝေသားတာကခုနကအမြင်တွေအတွေးတွေအတွေးတွေအမြင်တွေကနေပြီးတော့သူ့ကိုလှုပ်လိုက်တာပေါ့နော်နောက်တစ်ခါသူ့ရဲ့အပြောတွေအလုပ်တွေအနေတွေကနေပြီးတော့လည်းလှုပ်မှာတော့ရနာလားမနမောစစ်ခလာအဲ့လိုပဲတစ်ခါလည်းဘယ်သူကပဲဖြစ်ဖြစ်ဒါတွေကတော့ဖြစ်မှာပဲပေါ့နော်မှန်ပါပြောဗျာကောင်းပြီဗျာပြောရတာဟုတ်ပြီပြောအခုရှင်တော့စရိန်ကကျွက်ဖက်ကချုပ်လို့ရတယ်ကျွက်ဖက်ကချုပ်လို့မရဘူးကျွန်တော်ဟိုအဲ့ဒါကလေးကတော့ချုပ်ပြီဗျာအဲ့ဒါလည်းဟုတ်တယ်ဒါလည်းလာခဲ့မယ်ကျမင်းပါလာခဲ့မယ်ဒါပဲဒီမှာရထားခဲ့ပါလားကျွန်တော်ရှိရမှာဘာမှရှိဘူးတော့ထားတယ်ထားတယ်ဟုတ်လားအဲဟုတ်တယ်ဟုတ်ပြီနော်ဒါခုနကတော့အသိဉာဏ်ပညာရဲ့တမနော်အဲ့ဒီအသိဉာဏ်ပညာလည်းအမှုတရားဖြစ်တာပြောတာနော်တမပါဗျာဟုတ်တော့မှားနေပြီဆိုတော့ဒီပိတာပေါ့ဒီပိတာတရားဆိုတော့သူအဲ့နေတဲ့ဒီပိတာပေါ့နော်ဟိုဝါကကြတော့ဝေစားကြတယ်ဆက်ကြွတယ်ဆက်ကြွတယ်ဒီပိတာဟုတ်တော့အဲ့ဆက်ကြွတယ်ဒီပိတာဖြစ်ပြီဘာလို့လဲဆိုတော့သူကဝေစားတာကိုဝေစားအောင်လုပ်ရတာဖြစ်တဲ့အတွက်ဆက်ကြွတယ်ဒီပိတာဖြစ်တာပေါ့နော်တမအဲ့တော့ကံကြတဲ့အခါကျတော့ဟောကမ္မတွေဖြစ်ပြီ။ဟောဒါဒီအမြင်တော့ကမိစ္ဆာဒိဋ္ဌိဖြစ်တဲ့အတွက်ဟောအတွေးတွေကြတော့လေခုနကဒီမိစ္ဆာဟောလည်းနေဖြစ်ပြန်ရောဟုတ်တော့ပွားများတာတွေကြတော့လည်းပဲမိစ္ဆာတမာတိဖြစ်ပြန်ရောအဲ့မှာနောက်လှုပ်တဲ့အခါကျတော့လည်းပဲဟောမိစ္ဆာတွေဟောမိစ္ဆာကမ္မတွေဖြစ်ပြီးတော့နော်အဲ့လိုဆိုတော့ဒီမိစ္ဆာတွေကိုဘယ်သူကဖြစ်စေတာလို့ဆိုတော့အစွဲရောက်တာနှစ်ခုကဖြစ်စေတာ။မှန်ပါဗျာ။ဒီအစွဲရောက်တာနှစ်ခုကဖြစ်စေတာဖြစ်တဲ့အတွက်ဒီအစွဲရောက်တာနှစ်ခုကဘယ်လိုဖြစ်စေတာလို့ဆိုလို့ရှိရဲ။အဲ့လိုပဲသူကြားဘူးတာပြင်ဘူးတာကိုသူထပ်တွေးရတယ်တော့။တမန်။မျောပြီးတွေးနေတာပေါ့နော်။မျောပြီးတွေးတဲ့အခါကျတော့သူ့အနေနဲ့ပုံပေါ်တက်လာတာပေါ့နော်။ပုံပေါ်တက်လာတဲ့အခါကျတော့ဒါအမျောအမြင်သူ့ဒီမှာထွက်လာတာ။အဲ့ဒီအမြော်မြင်ရောအတွေးအခေါ်ခေါ်ပြီးတော့တွေးတဲ့အတွေးရောမျော်ပြီးတဲ့မြင်တဲ့အမြင်ရောခေါ်တာကတော့အတိတ်ပေါ့တော့တမမျော်တာကတော့အနာဂတ်ပေါ့တော့ဟောအနာဂတ်အမြင်ရောအတိတ်ကဟာကိုတွေးတာပေါ့တော့ဒါအတိတ်ကအမြင်ပေါ့တော့အဲ့အဲ့ဒီနှစ်ခုကတကယ်ကြတော့ကိုဖြစ်တာပေါ့ဘူးသူများကြီးကဖြစ်တဲ့ဟာတွေကိုသုံးဖို့တခါတည်းကလူယူပြီးတော့လှုပ်တာပေါ့နော်အဲ့အဲ့လိုမှားတာကိုသူ့တော့မိစ္ဆာတွေဖြစ်တဲ့အတွက်မိစ္ဆာတေကပ္ပမိစ္ဆာဒိဋ္ဌိဟုတ်နော်အဲနောက်ကြတဲ့အခါကျဘာဖြစ်လို့ဆိုတော့ဒါသူကနေပြီးတော့ဝင်စားတာတွေနိုးကြားတာတွေထကြွတာတွေဖြစ်ပြီးလို့ဆိုတော့သူပွားများပြီတမအဲ့ဒီအတွေးခေါ်တဲ့အမြော်မြေကိုပွားများတာပွားများလိုက်တဲ့အခါကျတော့ဝင်စားတာလည်းပွားများတာဟုတ်နော်အဲ့လိုနိုးကြွနေတာလည်းပွားများတာပဲထကြွလာတဲ့ဟာလည်းပွားများတာအဲ့လိုပွားများတာကိုလှုပ်လိုက်ပါဒီရုပ်ပေါ်လာပါဦးရုပ်ကဘယ်လိုပေါ်လာပါလို့ဆိုအဲ့ဒီအမြင်မှားအတိုင်းရှင်းတာမှုပေါ်လာမယ်တင်ပါဟောရှင်းတာမှုပေါ်လာပြီးတဲ့အခါကျတော့လှုပ်ရှားမှုတွေလှုပ်လို့ရလာပဲဟောပြောဆိုမှုတွေလည်းလှုပ်လို့ရလာပဲအဲ့ဒါဆိုတော့မိစ္ဆာခေါ်ရင်းနေဖြစ်သွားပါတော့မိစ္ဆာအဲကာမတွေဖြစ်သွားပါတော့တင်ပါအဲ့လိုဆိုတော့ကံတွေရဲ့ဟုတ်တော့တမာတိတွေရဲ့ပညာတွေရဲ့အပညာနေရာမှာပညာမဖြစ်ဘဲနဲ့ကိလေသာဖြစ်။နောက်ဟိုရင်းနေရာမှာလည်းပဲဝေစားတာလည်းပွားများတာလည်းပွားများတဲ့ပွားများမှာမဟုတ်တာကြီးကိုသူတော့ပွားများဆိုတော့အော်မိစ္ဆာဟိုရင်းနေဖြစ်ခဲ့မိစ္ဆာသမာဓိဖြစ်ခဲ့ရောဟုတ်လား။အဲလှုပ်ဆောင်တာလည်းလှုပ်ဆောင်မှာမဟုတ်တာကိုလှုပ်ဆောင်တော့အော်မိစ္ဆာကမ္မတွေဖြစ်တော့တာလို့သူပြောရမှာပေါ့နော်။အဲလို့ဆိုတော့ဒါလူတိုင်းလူတွေရဲ့လုပ်နေတဲ့ပထမအစွန်းကို
တော့တဲ့သူကပထမဆုံးပိုက်ဆိုင်တာတွေပါပဲမြင်တယ်မျောမြင်တယ်အဲမျောမြင်ပြီးတကလာပွားများတယ်ပွားများပြီးတကလာလှုပ်ဆောင်တယ်အဲတကယ်လို့မှအထက်ဆုံးကိုရောက်နေတဲ့သူတွေလဲအထက်ဆုံးဟာဘုန်းကြီးတွေကပြောတယ်ဒကာတော်မတွေလည်းဘုန်းကြီးတွေပြောတဲ့အတိုင်းလိုက်ပြီးတော့အထုတ်ကြတယ်အထုတ်ရင်အထုတ်ရင်လည်းပထမပြောတဲ့ဟာကိုအဲပြောတဲ့အတိုင်းလေးကိုအဲတွေးခေါ်ကြည့်ရတာပေါ့နော်တွေးခေါ်ကြည့်တဲ့အခါကျတော့အဲပြောတဲ့ဟာကအစွမ်းရောက်နေတာဖြစ်တဲ့အတွက်သူတွေးခေါ်တာလည်းအစွမ်းရောက်တွေးတတ်ပါပြီနောက်မျောမြင်တာဟောအဲ့ဒီလိုမျိုးလိုတွေးခေါ်တဲ့အခါကျပြေခေါ်တဲ့အတိုင်းမျောပြင်ခံလဲသူပါရပြီ။ဒါဆိုရင်တော့သူဒီမှာတကယ်တော့ပညာနေရာမှာကိလေသာဖြစ်တာပဲလို့ဆိုတော့အနုပြကိလေသာပေါ့နော်။အဲ့ဒါနေပြီးတော့ဝင်စားလာပြီး노ကြလာပြီးထကြလာပြီးလို့ဆိုတာပေါ့။သူကနေလှုပ်တော့တာဆိုတော့အဲ့ဒါတော့ထကြတဲ့ကိလေသာဖြစ်လာတာလို့သူပြောရမှာနော်။မှန်ပါဗျာ။အဲ့လိုပဲဒီအိတ်နေတဲ့ကိလေသာရဲ့ထကြတဲ့ကိလေသာရဲ့ကိလေသာနှစ်မျိုးပေါင်းလိုက်တဲ့အခါကိလေသာ၅ချက်ပေါ့နော်။မှန်ပါအဲ့ဒီကိလေသာ၅ချက်ကဘာဖြစ်လာကြလဲဆိုတော့အမားတွေလုံလာနေတာပဲเนาะအဲအမားတွေကိုတကားပြောရင်လည်းအမားပြောတာဆိုတော့မိစ္ဆာဝါစာဖြစ်အပြုမူပြုမူရလည်းပဲအမားပြုမူတာဆိုတော့မိစ္ဆာကမ္မန္တဖြစ်သူ့ရဲ့မပြောဘူးမပြုဘူးဆိုလည်းပဲသူ့ရဲ့မျက်နှာရဲ့노ကြားပြီးတော့နေနေတဲ့ရှင်းတမ်းပြီးတော့နေနေတဲ့ဖြစ်တာမိစ္ဆာအာဇီဝဖြစ်ဟုတ်တော့เนาะအဲ့လိုဆိုတော့မိစ္ဆာအာဇီဝဝိစ္ဆာအာဇီဝရဲ့မိစ္ဆာကမ္မန္တရဲ့မိစ္ဆာဝါစာရဲ့အဲ့ဒီသုံးချက်ဖြစ်ပြီလို့ဆိုရင်အဲ့ဒီသုံးချက်ကနေဖြစ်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 ပြီးတော့ဟောပါရောအဲ့ဒီသုံးချက်ကိုဖြစ်ဖူးတာရဲ့အဲ့ဒီဟာအကြောင်းကိုပြန်တွေးပြန်တွေးတဲ့အခါကျတော့ဟောအဲ့ဒီကနေအဲ့ဒီလောက်တဲ့လောက်ချက်တွေကနေပြီးတော့သူတွေးခေါ်တာတွေကအမှုတရားတွေဖြစ်သူတွေးလာပါတော့เนาะအဲအဲတွေးတာခေါ်ထလာပါပေါ့เนาะပြီးခဲ့တဲ့ဟာဖြစ်လဲပြန်တွေးခေါ်လိုက်လို့ရှိရင်ခင်းနေဆိုပေါ်လာပါပေါ့เนาะအဲလို့ခင်းနေဆိုပေါ်လာပြီးနောက်အဲ့ဒါနေပြီးတော့တကယ်မြင်သားပြီဆိုတဲ့ခါကျတော့ပြောပြီးတော့တကယ်မြင်တာလို့ပြောကြပါဆိုမယ်အမြော်မြင်ဖြစ်အဲ့ဒီအမြော်မြင်ကိုအဲဒါဟာတော့ဘယ်လောက်အကျိုးများတယ်လဲဘယ်လောက်ဟန်ကြတယ်လဲလို့ဆိုတဲ့ဟာတွေကိုတွက်နေပြီးတော့ဝိတဝိသရာပိတိဒုက္ခဧကကတာလို့ဆိုရဲဇာအင်္ဂါ၅ချက်တည်းဟိုဒီပွားတာပေါ့ပထမတော့ဝိတတ်တွေနဲ့ဝိသရာတွေနဲ့ပွားရဲနောက်တော့ဝိတတ်တွေဝိသရာတွေတော့လုံးတယ်ကိုမလို့ဝိတတ်ဆိုတာအဲ့ဒီအာယုံမဟုတ်ကိုယ်စိတ်ကိုတင်တာဝိသရာဆိုတော့အဲ့ဒီအာယုံကိုကိုယ်စိတ်ကနေအထက်ထပ်သုံးတက်တာအဲ့ဒါဝိသရာပေါ့နော်အဲပိတိဆိုတော့အဲ့လိုမျိုးလိုသုံးတက်နိုင်သွားတဲ့အတွက်အဲ့ပွားနေလည်းမဆင်းမဲနဲ့ကိုယ်ကဝင်သားနိုင်သွားတယ်ဝိတတ်နဲ့ဝိသရာဖြစ်ပြီးလို့ဆိုတဲ့အခါကျတော့သူနှစ်တက်လာတော့ပီတိဖြစ်လာတယ်အဲ့လိုပီတိဖြစ်လာတဲ့အခါကျတော့အဲပီတိတွေလည်းဖြစ်မှဖြစ်မှများတဲ့အခါကျတော့ခါလေးလူကချမ်းမြေ့သွားတော့တာပေါ့နော်အဲချမ်းမြေ့သွားတဲ့အခါကျတော့သူ့ကိုသူ့ဘောမှာတင်ထားတဲ့စိတ်ကိုဤကကတာဆိုတာဒီဘောကနေသူပြန်မချင်တော့ဘူးပေါ့နော်အဲ့ဒါကိုဧကကတာလို့ပြောတာပေါ့နော်ဧကကတာရဲ့ဒုက္ခရဲ့ဟုတ်လားပီတိရဲ့ဝိသရာရဲ့ဝိတက်ရဲ့ဒီငါးခုကိုပထမတော့ဒီငါးခုလုံးနေပေါ့နော်နောက်ကြတော့အထူးတင်နေဖို့မလိုပါဘူးစဉ်းစားကြည့်လိုက်တဲ့ဆိုရင်တန်ခနေဆိုအဲ့ဒီပေါ်ကိုရောက်သွားတာဆိုတော့ဒါသူကတော့ဝိတက်ဝိတက်လို့တော့ပေါ့နော်အဲဝိတက်မလိုတော့တဲ့အတွက်နောက်ခါကျရင်တော့ဝိသရာပီတိဒုက္ခဧကကတာပေါ့နော်နောက်ကြတော့အဲ့ဒါလဲသုံးသက်တာလဲအထူးကိုသုံးသက်စရာမလိုတော့ဘူးရောက်တယ်ဆိုတဲ့ခါကျသုံးသက်ပြီးတာဖြစ်တယ်ဆိုတော့အဲ့ဒီဝိသရာလည်းမလိုတော့ဘူးဆိုတော့ဝိတက်လည်းခွာပြလိုက်ပြီဝိသရာလည်းခွာပြလိုက်ပြီအပိတိဒုက္ခဧကကတာပေါ့နော်အဲသူကတော့တတိယဇာန်ကိုရောပါပေါ့နော်ဝိတက်ပါရဟာတော့ပထမဇာန်ဝိသရာပါနေတယ်ဆိုတော့ဒုတိယဇာန်အခုတော့ဝိတက်နဲ့ဝိသရာကိုဖြုတ်ပြလိုက်ပြီဆိုတော့ပထမဇာန်နဲ့ဒုတိယဇာန်ကတော့ပြီးသွားပြီနောက်ပိတိဒုက္ခဧကကတာနဲ့သူကနှိမ့်သိမှုနဲ့ပဲသူကနေကိုသားနေလို့ရှိရင်တော့တတိယဇာန်ပိတိကလည်းပဲပီတိဖြစ်မှများလို့ရှိရင်ပီတိကလည်းမသိမဖြစ်တော့ဘူးသူကဒုက္ခပဲဖြစ်တယ်ဒုက္ခဧကကတာဆိုတော့ပီတိလည်းသူကပယ်လိုက်အဲ့လို့ဆိုတော့ဒုက္ခဧကကတာပဲဖြစ်တော့တာပေါ့နော်အဲဒါဆိုရင်တော့သူကတော့ဒုက္ခသာလို့ပြောရမှာပေါ့နော်ပီတိပါရာကတတိယသာဝိသရာပါရာကတတိယသာဝိတ္တပါပါရာကတော့ပထမသာဟောဇန်ဟာပါလို့သူပြောတာပေါ့နော်မှန်ပါဗျာဘိုးဘောပြတဲ့ဟာဒီပါသာသူကလည်းဖတ်တတ်ကြတာနော်မှန်တကယ်တော့မဟုတ်ဘူးဟုတ်တော့လားနော်အဲတကယ်ဒီဘေးရာဖြစ်ဖြစ်ဝိတ္တပါရာပဲတွေးပြီးသေးကိုလုံးဆတ်မရှိလေတွေးရတယ်ပဲ
အဲ့ဒီအာယုဘောင်ကိုအဲ့ဒီအာယုကိုလဲမှာကုသိတ်ကသိမ့်ဝင်လာ ਉਹ သိမ့်ဝင်လာတဲ့အခါကျတော့ဝိတ္တနဲ့တာတင်ရတယ်တာတင်ယူတော့လဲအဲ့စိတ်ကအဲ့ဒီဘောင်ကိုမတက်ဖက်မနေဘူးပေါ့နော်အဲ့ဒီအာယုကိုကိုယ်ထိပါရအောင်မယူဝဲနေဘူးပေါ့နော်အဲ့ရပြီးသားပြီဆိုရင်သူ့ကိုသုံးသတ်နိုင်ပါပြီသုံးသတ်တော့ဝိစာတာပေါ့နော်သုံးသတ်နိုင်တဲ့အဖြစ်ရောက်ပြီလို့ဆိုတာနောက်ကြိုင်တော့ထူးတင်နေဖို့မလိုတော့ပဲနဲ့သုံးသတ်ဆရာပစ္စည်းဖြစ်နေပဲဆိုတော့ဟောဒုတိယသာဖြစ်နေပေါ့နော်တမန်နောက်ကြတော့သုံးသတ်တာကနေပြီးတော့မြင့်သိမှုတွေဖြစ်တာတောင်းလို့အဲမြင့်သိသွားပြီလို့ဆိုရင်တော့ထပ်သုံးသတ်နေဖို့တောင်းမလိုတော့ဘူးဟောဥစ္စာတော့ပယ်လိုက်ပြန်အဲတတိယသာဖြစ်သွားပြီပေါ့နော်အဲပီတိဒုက္ခဧကဂ္ဂနာလေးနဲ့နေနေရတယ်ဆိုတော့နောက်ကြတော့ပီတိကတော့မှဖြစ်ရမှာများတဲ့အတွက်ပီတိရဲ့လို့ဖြစ်တော့ပဲချမ်းမြေ့မှုပဲဖြစ်တော့တာဆိုတဲ့အခါကျတော့ပီတိကိုပယ်လိုက်ပြန်ပြီလို့ဆိုရင်တော့ဒုက္ခဧကဂ္ဂနာဩဒီချမ်းသာကလေးပေါ်မှာပဲတည်နေအောင်ချမ်းသာနေတော့သိက္ခာလည်းမချင်းကျင်တော့ဘူးပေါ့နော်။တရားထုတ်တဲ့သူတွေချမ်းသာတာများသွားပြီဆိုရင်တရားထုတ်မှုကနေပြီးတော့မဖြတ်ချင်း။ဒါဧကဂ္ဂတာပဲလို့ပြောကြဆိုတမာတိလုပ်တယ်ဆိုတော့အဲ့ဒီတမာတိရဲ့အာယုံကတော့မဟုတ်ဘူး။ခုနကတော့အစွန်းအာယုံနှမျိုးတည်းကတမျိုးမျိုးပဲလို့သူတို့ပြောရမှာပေါ့နော်။တမာပါဗျာ။အဲ့လို့ဆိုတော့လေဈာန်ကတော့ကာမအာယုံနေမှာလဲဈာန်ရှိတာပဲ။အဲယူပါယူပါအာယုံနေမှာလဲပဲဈာန်ရှိတာပဲလို့သူပြောရမှာပေါ့နော်။ဒါဆိုရင်အဲ့ဒီမှာသာသင်ရှိတာလားလို့ပြီးတော့အရိယာရဲ့အာယုဖြစ်တယ်ခုနကတော့လူအမှန်တရားအာယုကြတဲ့ခါကျတော့လည်းလူလဲသင်ရှိရတာပဲပေါ့နော်ကာမမှာလဲသင်ရှိတယ်ယူပမှာလဲသင်ရှိတယ်အိုက်ပမှာလဲသင်ရှိတယ်နောက်ကုတ္တရာမှာလည်းပဲအရိယာမှာလဲသင်ရှိတယ်လို့ပြောကြတယ်သင်ရှိတယ်ဆိုတာဘယ်လိုလုပ်ဆိုတော့သိရှိတာပဲမှန်ပါပဲသိကူးတာသာသဘွားတာပဲသိကူးတယ်သိကူးတယ်ဆိုတာသက်သက်သိကြည့်တယ်ကူးနေလို့ဖြစ်တာပါမဟုတ်ဘူးသမားအဲ့ဒီစိတ်ရဲ့အာယုအပြုခံရတဲ့အာယုကိုယူယူပြီးတော့ကုနေရတာပေါ့လားဟုတ်တယ်ရှင်ယူလာပထမကိုဒီကိုရောက်အောင်ယူရတာအဲ့ဒီကနေထွက်ခွာထွက်ခွာသွားချင်တာသူ့ဘောမှာမတည်ချင်တာကိုသမားတကယ်လို့အဲ့ဒါတွေးပါများပါရဲ့နော်အဲ့ဒီအတွေ့အကြုံမှာသွားနေပြီးတော့ရောသွားပြီပေါ့နော်အဲ့လိုဆိုရင်တော့ဇံဝင်သွားတယ်လို့သူပြောရမှာနော်အဲ့ဇံစရာမိုးပေါ်ပြန်နေတာမဟုတ်ဘူးဟုတ်ပါနော်သံဃာမြည်ကြီးနဲ့ခြေောက်နဲ့မထီဝဲသွားနိုင်တာခုတ်ဘူးဟုတ်ပါတော့သံဃာကတော့သူ့အတွေ့နဲ့အဲသူဒါနေထိုင်သွားတာကိုသာဝန်ကားတယ်လို့သူပြောရတာပေါ့နော်ဘယ်လို့ဖြစ်ဖြစ်အဲ့ဒီကံကိုရောက်မှပဲအောင်မြင်တယ်လို့ပြောကြဆိုနော်ဟိုပါတို့သမီးတို့ဇီရောက်နေဆိုလဲဆောင်ရတာပဲအဲသမီးတို့ဇီရောက်တာမလားလို့နေတဲ့အခါကျတော့အာဥမင်းမြင့်တို့လဲလို့တယ်ဆိုတဲ့သာဝန်ရတာပဲဥမင်းမြင့်တို့ကြောက်ကောက်တယ်ဆိုတဲ့သာဝန်ရတာပဲဦးမင်းမြင့်တို့ကြောက်ရောက်ဝင်အဲမပွဲစားလုပ်တယ်လက်တံွယ်အားရပဲဘုန်းတို့ဘုန်းကြီးလုပ်တယ်လက်တံွယ်အားရပဲဟုတ်နော်ဒါတော့ဘယ်ဖြစ်ပါလဲအဲတကယ်လို့မှလက်သမားလုပ်တယ်ဆိုရင်လက်သမားလုပ်ရှိချင်လို့ကလက်သမားရဲ့တပည့်ဖြစ်နေလိုက်တယ်ဆိုရင်သူကနေပြီးတော့ဓာဖြတ်ဆိုရင်ဖြတ်ဒါဖောက်ဆိုရင်ဖောက်တယ်ဟုတ်နော်အဲဓာဖြတ်ဆိုရင်ဖြတ်တယ်ဒါမဟုတ်လို့ဖြတ်တာပါဘူးလူဝင်သားပါနော်တမန်ပါအမွေသားနဲ့ဓာဖြတ်ဆိုလို့ဖြတ်လိုက်တယ်ဆိုတော့အဲ့သူ့အနေနဲ့တနစ်ကြလဲလက်သွားမတောင်ဘူးเนาะအဲ့သူ့မဝင်စားလို့ဇာမတွင်းလို့ပေါ့เนาะအဲ့လိုပဲဓာဖောက်စီဖောက်တာပေါ့เนาะဘာလို့ဖောက်ရတာလဲမသိဘူးเนาะအဲ့နည်းနည်းကျဲသွားရင်ဆရာစုပြီနည်းနည်းကျင်းသွားရင်လည်းဆရာစုပြီဟုတ်တော့ကျဲသွားရင်လည်းပင်ရတာတွေဖြစ်လာတာเนาะအဲ့ကျင်းသွားရင်လည်းထပ်ပြီးတော့တခါလဲချက်ခဲရတာတွေလည်းဖြစ်တာပဲကြာဆရာစုပြီမင်းကွာအလုပ်ကမတည့်ပါဘူးဘာညာပေါ့เนาะအဲ့တော့ဘာလို့ကဒီကြီးကြီးကိုသွားရတယ်။ကျဲကျဲဖြစ်ရင်လည်းဘာလို့သွားရတယ်။အဲ့ဒီကဘာလို့ဖောက်တာလဲလို့ဆိုတော့တွေးရပါမို့လား။တမန်ပါဗျာ။အဲ့ဒါကြီးတွေဖြတ်တောက်ပြီးခါလာအိမ်ကြီးကိုလုံးလိုက်တယ်ပေါ့နော်။တမန်။အိမ်ကြီးကိုလုံးလိုက်တယ်ဆိုရင်ဩငါပဲလားဖြတ်တာပဲရောက်ဖို့ပဲဘာလို့ကိုပဲ။နောက်တစ်ခါပြန်ဒါဖြတ်ကြည့်ရောဒါပဲနေရာလုံးပါပဲလို့သူဝေစားမိသွားပြီပေါ့နော်။တမန်။အဲ့ဘယ်လုံးဖြစ်ဖြစ်ဒါဝေစားတာပါလို့ရှိရင်တတ်တာပဲ။ဘယ်လုံးဖြစ်ဖြစ်ခဲလို့တာလို့နေရတာဝင်စားရမှာပါဘူးလို့ဆိုရှင်တာဘူးလို့ပြောကြတော့သူကြီးကိုအစွဲဘူးပေါ့နော်တမန်အဲလိုဖြစ်တဲ့အတွက်တန်ကတော့လောကုတ္တရာမှာရှိတာမဟုတ်ဘူးလို့သူပြောမှာပေါ့နော်ဘယ်မှာမျိုးရှိတယ်လို့သူပြောမှာပေါ့နော်အဲ့ဒါကိုဟိုးငယ်ငယ်ကဗန္ဓလေးကဆိုရဲပေါ့အဲလူကြီးတွေသူဦးလာလာဆောင်ရင်းတယ်မင်းကုန်းပေါ့နော်အဲသူကသာဟုတ်တော့ရေးထားတောင်ကျက်တော့ကြည့်တယ်ရှောက်လောက်တက်ကုန်နဲ့ရိုက်ထားတာသာမန်တာလဲနေရာ300လောက်တော့ရှိရတယ်ထင်တယ်ဒီမျက်နှာပဲရိုက်တာပေါ့နော်တစ်ဖက်တော့ဟိုအိတ်ကောင်ကြီးအထူးကြီးပဲပေါ့အ
ไอ้สาวอยู่โพดแล้วสาวไปแล้วสาวไปลูกโพมาพาไอ้เธอมาพาเที่ยวไทยสอไอ้รวยด่าแล้วก็ด่าพาสันสีลาบทีแล้วกี่ตามีไม่ดีอะไรก็แล้วด้วยที่เราอยู่ตัวผีไอ้เรื่องด้วยอะไรชีวิตว่าด้วยที่เราอยากคาถาลิทุกข์อะไรด้วยยาไอ้คาถาลิทุกข์ไอ้ปัญญาผิดผิดสันสีมาผิดตาเพศานผิดผิดเลยเว้ยปัญญาสีมาผิดตาไอ้รวยตอนนี้ปัญญาเนี่ยนิสัยอะไรเดี๋ยวเสียไม่บอกเนาะเบี้ยท่าเลยคาถาลิทุกข์สิเลยเนาะนาทีจาตาอาบิญญาตาอาบิญญาตาบิญญาเบียบิญญาไม่ชีเลยถูกปะนาทีจานะทำชีวิตก็ด้วยความชีโลบิญญาไม่ชีอาบอนอทำชีอาบอนาทีจานะอาบิญญาตานาทีบิญญาอาตานาโตเด็กเกลือบิญญาไม่ชีอย่างไรทำเหมือนกันเลยอย่าเอาแบบนั้นทำชีโลบิญญาไม่ชีกูบิญญาไม่ได้เลยด้วยทำเหมือนกันกูนาทีปัญญาอาสานะโตยามิสานิสาปัญญาสังเยปัญญาเนี่ยครับยามิสานิสาปัญญาไปเรียกว่าเนาะได้สรุปทับไปเอาไปต่อไปอยู่ยังไงเนาะนาทีสานะอาปัญญาสานาทีปัญญาอาสานะโตยามิสานิสาปัญญาทาวินไม่ผ่านตานี่เลยตัวเลยปัญญาเลสิเมสังเลสิเมสิเนาะยิ่งช้าพูดเนาะดีวิกลุ่มเยอะละบ่เนาะเงินชาวมุ่งเนี่ยนิวิสาเรียรอดาสุรุทธปาราเยอะไรละบ่เนาะอะไรรอดถ้าว่าประเดี๋ยวมาละเป็นยาปาร์เลยบุตรยาอย่างอารมณ์ปาร์ไอปาราลิวไอชาวยันยุบยาลไอสาวที่มาอีเทท่าพวกเราเอราลีด้วยอะไรขยันวัดละบ่เนาะพวกเราเลยเป็นกิจการอะไรตัวพาร์ติการพูดอ่ะตัวยาเอราลีด้วยอ๋อลูกแต่แค่นั้นดีเล็กด้วยว่ายาวเด็กขาดยาวดาวด้วยเลยเอลูดีอะบ่เนาะไอ้รัวเราสาวเอดีอะบ่เนาะเอาเด็กลูกด้วยขอไม่ใช่เนาะปีนี้เราไม่ใช่ไหนลูกปีนี้ลูกไม่ใช่เลยด้วยขอเราไม่ด้วยขอไหนกูแต่แค่เราด้วยขอเราปีนี้เราพิเศษตรงที่เด็กสุดารอลูกเดียวเด็กเดียวเบาซีมูเย่มาเต้ามูลูมาเต้ามีมูลูทุเรศเอาได้กูเรียนลูกขอมาบ่เนาะแต่แล้วก็เปลี่ยนเด็กบ่เนาะด้วยพี่เอาหรอแล้วก็ยังยังเนี่ยก่อนเนาะโอ้ดาวีในบ้านนั้นตอนนี้แต่แกกูในบ้านเนี่ยดอกเชี่ยตอนนี้นะโบเขาไอ้ลูกย้อนอะไรกันเลยเนาะไอ้ลูกโซ่ทางสุเรียาโอโอ้คนนั้นว่ากามากันนี่มาเลยเป็นทางสีเลยยูบาอีบากันนี่มาเลยทางสีเลยลูกดรากันมาเลยทางสีเลยตอนนี้ลูกโซ่ระบาดเนาะแต่โคโค่เนี่ยลูกเลยทางสีแล้วอยู่ตั้งนี่แหละหลัวสมูดาวมันจังเวตายามาจ้ะเนาะใช่มั้ยเพราะฉะนั้นดูญาตั้วตัดเลยสรแล้วหมูเนาะใช่มั้ยก็จะกูอ่ะตัดผู้ตั้วไปเหมือนตัวแค่เล็กแค่อูแล้วเฉยกูอ่ะตีอ่ะมาอ่ะเนาะใช่มั้ยกูตีอ่ะมาဖြစ်တယ်ด้วยไอ้นี่จังโอ้ตะคาဝင်ซ้าไล่กันมาอภิญญ์ปောက်တယ်အရှင်အထိဝင်ซ้าอ่ะมาเนาะอภิญญ์ปောက်တယ်ဆိုไอ้ตาဝင်ซ้าပါဝင်ซ้าပါများတယ်ด้วยအလို့လျောက်တိတယ်အဖြစ်ရောက်သွားအောင်ပေါ့เนาะใช่มั้ยဥပမာတို့တပီးတို့ဇေယောက်ကြတယ်ဆိုတာအဲ့မှာတော့အဲ့လိုပဲဝင်စားပြီးရောင်းနေရတာပဲပေါ့နောက်ကြတဲ့ခါကျအလို့လျောက်ကိုအတိနဲ့ကိုရောင်းတာတွေသူပြောကြတယ်ပေါ့နော်အထူးကြီးဝင်စားနေဖို့မလိုတော့ဒါဖတ်တယ်ပါတယ်ပြီပါတယ်ပေါ့နော်အဲ့လိုမျိုးလို့ဖြစ်တဲ့အတွက်အဲ့ဒါဟာတော့ဖြစ်ဒါလူအနေနဲ့အတော့ကိုလိုအပ်တယ်လို့ပြောကြတယ်မကောင်းတာလို့လဲလို့လဲကောင်းတာလို့လဲလို့လဲဟုတ်ကဲ့နော်တကယ်ကိုအပြည့်ဝဖန်တဲ့ဟာလို့လဲလို့လဲလို့ပြောကြပါဆိုဆန်ရတော့ပေါ့နော်ဇာတိဆက်လျင်းလို့တော်မခုံးတို့ပမာပြပါပြီးကြတာသိနေတော့အဲ့ဘေဖိုးကြီးဘိုးပြန်နေဘေဖိုးကြီးဘိုးပြန်နေနဲ့အဲ့ဘိုးပြန်နေလို့ဆိုတဲ့ဟာကူပဲရဟတာဖြစ်တယ်ရဟတာဖြစ်တယ်ခဲဒီလူကြီးကလေးယူတာเนาะဒီလူကြီးလေးကြီးဒီလေးကပေါ့ပေါ့ဒီလေးဘောဒီကိုကြီးကဘယ်လိုကြောက်တာเนาะတင်ပါဆက်ပါအဲဆက်ပါပါပါနဲ့ဆက်အားနဲ့ဆွေတာအာနေပြီးတော့အတင်းဆွဲဆောက်ပြီးနေကိုထားတယ်။ဘာလို့ဖြစ်ခဲ့လို့ခွင်းလိုက်လို့လူကတက်သွားတာ။ဟိုတော့နေပြန်ကြီးကလည်းတက်သွားတာဆိုတော့ဒီလူပါဆက်ကလည်းမပါပဲနဲ့ဆိုတော့ဘလိုဘက်ကိုကြွနေတဲ့အနေထားမရှိတာဘူး။မသိဘူးရနော်။အဲဒီဟိုကျောကဆိုရင်ရဟန္တာတွေအများကြီးတာ။အဲတောက်ကင်နေဇံပြားနေကြတယ်ဆိုရင်အဲဒီပြားနေကြတဲ့ဘုန်းကြီးတွေကညာလုံးနဲ့တွေ့အောက်ကစဘာလန်းတာတော့မှ
巧不了缘的，包了都谁的，我不一定要出的。那你，哎，老杜提到我那个啊，不打我那个，好的，白菜也。苦了没有了，你没了没有，我洗下了不？哦，对对。中午了没？我看见他们进不去，也很难受。中午没地，中午没地了，大家第一中午地干的比较快，地干的我来吃些的，地干的我来吃些的，怎么地有的？怎么的？哎，老没地了，看见了，哎，你是看没有的，表家了不？都表嘛不？喏，怎么的？还没有没地了，来了出来看见了，对吧？人家也表好差的嘞。哎，这样的嘛，我认得。是吗？都罗啊，都罗也是亚洲几里撇的，有的男的表的，为什么表的？估计的也是他过来的，离他了，来看一下哦。我家里我都罗没见他喽，没看到。是吗？转的把手，转的把外地，转的把牙膏把水那么高。是吗？一转的把也路也撇的，没几把不离我家撇的，他妈的几高山都是高山。大妈顶个吧，大妈娃子，大妈干完蛋，跟老妈妈我们讲的，好不咯？是吗？哎，每天洗洗大妈，我们讲那啦，拉了出去，阿里阿的啥，里家的啥，都卡里阿的啥，我们讲的。是吗？什么的阿里阿的啥了，妈我们讲的。你罗的阿里阿的啥了，妈我们讲的。每个阿里阿的啥了，妈我们讲的。弟弟啥里家也，每天洗洗也，都他妈的。啊，我的宝侬，他妈这个不正常，都怕这个表的。平安也都一年嘛，都见个在西的下午，后边你的都打。对啊。那里咱们那里这边那幺幺三领导这边嘛，八位呢，喏。对嘛。你这边那里这边那老这边八位呢，底下楼里的这楼道都不低。对嘛。好喏，这楼道不低咯，这葡萄也连都低哦，黑吧的嘛。那黑吧 ，OK 啊。都是都是啊，连边黑吧。不黑吧 ，OK 啊。都是葡萄吧，咱不不。那就不要了，就不要怕了，喏。是吗？他嘞，不如零点半就不要了哇。这个表现哪个哦？他不保喏。是吗？就葡萄巴掌老没水，葡萄巴掌闻掉你的地下饭，咱们的葡萄有地下没？是吗？咱们的孙杨桃地下没？好懂了。是吗？是啊。孙杨的对，孙杨的阿面苦啊，他吃水流多不？干你有脾气啊？是吗？是啊。干你也教下孙杨的。是吗？是吗？这个路子啊。别人的路路就买些手表，别人老干领导，别人表的为你等，都不等来拿，都不等来拿，比如讲啦，好喏，啊，多嘞，我聊天多比较接，好喏，这个路子啊，见来见来是吧？路子来对吧？都点买的发愁，怎么的呀？发脾气大了是吧？不讲人家为自己大好喏，出去别别去你的接家里。你们把头下来过喏，如果把头下来洗了喏，哎，把头下来洗的好哦，把头的楼门楼道把皮洗掉了，好了喏，把皮洗掉了，一行一行的落地下来过喏，把皮洗掉了，把下面这一行都洗了，把皮洗掉了，好了好喏，你看到把皮都都把皮洗掉了，都是古的啊，不好的的还有不，把头的楼门楼道都就洗掉了，都把皮洗掉了，好了喏，哎，那是喏。阿维斯达说：“见可能八头的龙啊，毛都露出来了，多嘞，八比了。这个我为你的那皮手两露不了，啊，露起，哎，露露起，八比露起了。都啊，这个路，刚把都看了个牛个，说别的嘛，他妈说我要你呢。哎，你说我白菜啊，干的呗，哎，朱迪亚说我要你了呗，哦，朱迪亚现在干的我不要呢。”哎，六十来他家，给阿里阿爹就要包了。没要包，要到。哎，六十了，哦，中午中午，好家他来当的利用的，右边再用那边其他部分的。这些股票都都要点啥？我自己查出来的，要哪样没？哎，也中午八十岁的来六十了，家老来，不大中嘛，表个来六千呀，七千吧，喏，第七千来买，哎，也中啊，不他妈都最好批的嘞。老家了，没有面目皮子嘞，这些这些，这多一点了，看来，那说回家了哦，哦，表叔啦，你提交多少了？第七天提交的，那个朱迪亚说来，哎，家里面的时候，他要干你外地，他要做咩嘛哈嘞？毕业嘛的，得差毕业嘛冇，好你干你妈啦有毕业嘛冇啦？对吗？你干你妈啦毕业嘛算，你干你毕业嘛冇啦？对吗？你干你毕业呢算，第多呢我啥都没有，没有呢。对吗？对啊。你干你没有了，先你做了比如没有？对吗？
တော့ပြုတ်လို့မရဘူးလို့ဆိုလို့ချင်း तू ဒီကံရဲ့အကျိုးဥပဒ်တွေကသူ့ချင်းနေမှာပဲပေါ့နော်အဲ့လို့ဆိုရင် तू တရားချရဲဆိုတာတော့သူ့ကောင်းထဲမှာရှိနေတဲ့ဒီကံအစွဲတွေဟိုအပိုက်တရားတွေဖြစ်နေဖြစ်နေတာတွေကိုပတ်ထုတ်ပြဖို့အတွက်ကျင့်တာပေါ့လားဘယ်လိုမှပတ်မထုတ်တော့နောက်ထပ်တော့ဖြည့်ကြည့်နေတာဖြစ်တဲ့အတွက်အဲ့သူဖြစ်တရားမရပါဘူးလို့ပြောရမှာနော်တမန်ပါဗျာအဲ့လိုဆိုရင်တော့ဒီကနေ့နည်းနည်းချိန်နဲ့ပို့သွားပြီတမန်ပါဗျာတော်လိုက်ကြအောင်ဆိုတော့နော်တမန်ပါဗျာဆိုတော့ဒီအစွန်းနေဟာဒီအစွန်းကနေပြီးတော့ချင်းရ6ချက်စီကိုသွားတယ်ဟိုချင်းရ7ချက်စီကိုသွားတယ်ဒီချင်းရ7ချက်ကဘာတွေလို့သိတော့မက်ကင်မက်ကင်အဘက်ကင်တော့လို့မေးလို့ရှိရင်နော်မိစ္ဆာမက်ကင်ဟုတ်နော်တမန်ပါဗျာဆက်သွားဗျာပြောတယ်ဟာဒီမိစ္ဆာမက်ကင်ကိုသူကပြောခဲ့အဘလိုလို့ဆိုတော့မိစ္ဆာမဂ်ကင်မှာပြောခဲ့တာကတော့လည်းပဲဒါအတ္တမမဂ်ကင်ကိုပြောဖို့ရတာလည်းပဲအဓိကထားထားတာဖြစ်တယ်ဆိုတော့เนาะတမန်ပါဗျာအဲ့တော့ဒီအစိုးကိုမကတ်နဲ့မကတ်နဲ့ဆိုရင်ဒီလူတွေကလည်းမကတ်ဖဲနေကြပါဆိုတဲ့ခါကျတမန်မဂ်ကင်ကိုပြောလိုက်တော့တမန်ဒါတော့ဒီဓမ္မစကြာကိုနားလည်ဖို့ရတဲ့ဆရာအတော်ကြီးလို့ပြောမှာပေါ့เนาะတမန်သူတို့ကတော့လည်းအတော်ကြီးကျင့်ထားတာဖြစ်တဲ့အတွက်အတော်ကြီးနားလည်ကြတာပေါ့လို့ပြောမှာပေါ့เนาะတမန်ဘုန်းတော်ကလည်းပဲဒီကြီးကိုအတော်စားဖျားပြောတဲ့အတိုင်းရှင်းဘွားနောက်ဘွားတွေဖြုတ်ထားတဲ့အကျင့်ကကိုယ်ကျင့်ပြီးသားဖြစ်တယ်တဲ့ဒါဟုတ်ဒီနေ့နားလေတဲ့အနေထားရောက်လို့ဟောပြောနိုင်တာလို့သူပြောရမှာပေါ့နော်အဲ့တော့ဒါလည်းကိုယ်ဒီလည်းအဲ့ဒါဖြောင်းလောက်ကြရမယ်လို့သူပြောရမှာနော်ကဲဒါလေးပဲဝန်တာနေရတယ်ရှင်သာသူသုံးကြည့်ခေါ်ပြီးဒီလိုဖြုတ်ကြရတာသာသူသာသူသာသူ